မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ခါချန်နယ်ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတင်ဆက်ပေးမယ့်ဝတ္ထုလေးကတော့စာရေးသူစိတ်ပညာရေးရေးသားထားတဲ့မင်းဆက်၅တွဲရှင်ဖို့မင်းနဲ့အင်းဝဟန်သာရီအနှစ်၄၀ပရိသေရအင်အားပြိုင်စစ်ပွဲအပိုင်းနှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျ channel လေးကို like and subscribe လုပ်ထားပြီးပါအောင်ဘေးနားက notify bell လေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျာအင်းဝနဲ့ဟန်သာဝရီပထမစစ်ပွဲဘောတော်လွန်တရာကြီးမြတ်တော်မူသောရွှေနှန်းရှင်ဘုရားရာမညတိုင်းဟန်သာဝရီဘီဘညာဥထမသုံးလွာစတ္တလိုပါ၍တန်တမများရောက်ရှိဆောင်းဆိုင်နေကြောင်းပါဘုရားတန်တော်စင်ကတင်လျှောက်တော်မင်းကြီးစွာကမွန်တန်ဘွဲကိုရှိတော်ကိုသွင်းစီတယ်တန်ဘွဲဝင်နေရှိတော်မောက်ကိုရောက်တော်မင်းကြီးကအကြောင်းမီတို့ရှိတော်ကိုမင်းမြတ်လျှောက်တင်စီတယ်တန်ဘွဲကောင်းဆောင်ကမှန်လားပါကျွန်တော်မျိုးရရဲ့သခင်သူရှင်ဘညာဥမင်းကလက်ဆောင်ပနာဆုံးလင်းစွာနဲ့သောလာရွှေချက်ကိုပို့ဆက်စီ၍ရှိတော်မကူရောက်ရှိကြောင်းပါဗျာလို့ရွှေသွန်လွာချက်ကိုလက်နှစ်ဖက်နဲ့ယူသည်စွာကင်မြောက်လျှောက်တင်ပါတယ်။အင်းဝဘီမင်းကြီးစွာကတန်တော်စင်ဘက်လေလို့အကြောင်းမီတို့ရှိသည်ကိုဖတ်ကြားစီလို့မိန့်တော်မူတယ်။တန်တော်စင်ကလည်းတန်ကောင်းဆောင်ရဲ့လက်ထက်ကသောလာကိုလက်ပြောင်းယူပြီးတဲ့နောက်ဖတ်ကြားလျှောက်ထားပါတယ်။ကျွန်တော်ဒီနာဂရဒေသရာမညာတိုင်းသခင်ဟန်တာဝရီပြည့်ရှင်ကျွန်တော်ညီတော်ဖြစ်သူထံမှနောင်တော်ဖြစ်သောအင်းဝရွှေနှန်းရှင်နဲ့ကြားရောက်အပ်ပါသည်။ညီတော်ပိုင်ဆိုသောရာမညာတိုင်းနဲ့နောင်တော်ပိုင်ဆိုတဲ့သူနာဗရဏတိုင်းတို့မှာမိမသိရေမနှောက်စီပဲရွှေလန်းငွေလန်းခင်း၍တိုင်းသူပြည်သားတို့အားနှစ်ပြည်တော်တွင်အေဂျင့်စွာဝင်ထွက်သွားလာခြင်းရောင်းဝယ်ဖောက်ကားခြင်းများကိုပြုစီလိုပါれကျွန်တော်တို့မင်းနှပါကလည်းငြင်းငြင်းစွာနဲ့အတူတကွလက်တွဲ၍သာသနာတော်ကိုထွန်းလင်းတောက်ပစေချီးမြှောက်လိုပါれမင်းကြီးစွာစွာကလေးသူရှင်ပညာဦးရဲ့သဘောထားကိုသိရတော့များစွာပဲဝမ်းမြောက်ဝမ်းသာဖြစ်တယ်ထားကြောင့်ပညာဦးရဲ့တန်တမများကိုအခုလိုမိန့်ကြားတော်မူတယ်ငါလဲလူတော်ဘောင်းတို့အားငြင်းငြင်းရရှိစီလိုပါသည်ငါတို့မင်းနှပါသနာတိလဘာဝနာကိုပွားများကြ၍မြတ်စွာဘုရား၏သာသနာကိုအနာဂတ်မှာအရှိသဖြင့်ထွန်းပြောင်းစေရန်အတူတကွချီးပင့်လိုပါသည်။ယနေ့မှစ၍နောက်သုံးလပြည့်သည့်နေ့မှာငါညီတော်စင်မရှင်မင်းကြီးသည်ဟန်သာဝရီပြည်အစွန်ကိုအရောက်ကျွားရောက်လာစေလိုပါသည်။ငါလည်းတိုင်းစုံနေပြားကိုအရောက်ကျွားရောက်လို့ညီတော်နဲ့တွေ့ဆုံလျက်အချင်းချင်းချစ်ချစ်စကားတွေဖလှယ်ကြမည်။ဒီအမှားစကားကိုမှားကြပြီးနေချာမှာမင်းတို့ဘာတွေ့ဆုံမှုနေရအတိအကျသတ်မှတ်လိုက်တယ်။ပညာမင်းစီကိုလည်းလက်ဆောင်ပနာတွေကိုနှစ်ဆပြန်လည်ပေးတော်မူတယ်။တန်တမနီဟန်တာဝရီကိုပြန်ရောက်တဲ့အခါမင်းကြီးစွာစွာကြီးအမှားစကားတွေကိုသူရှင်ပညာဦးစီကိုပြန်လဲတန်တော်ဦးတင်တယ်။လက်ဆောင်ပဏာရီနဲ့အတူတကွတွေ့ဆုံမှုတမတရရကိုကြားတဲ့အခါများစွာပဲဝမ်းမြောက်တော်မူတယ်။ချင်းဆိုတဲ့နေရက်ကိုရောက်တဲ့အခါမှာဒီပြူဆောင်မင်းတစ်ပါးကအချွေရန်ဘူပါရီနဲ့အတူနေချားကိုကြွားရောက်လာကြတယ်။ကျေးဇူးနေချားမတ်တိုင်းတွေကိုဆွေးနွေးသတ်မှတ်ကြတယ်။အခဲတကူထဲမှာသူတို့ကထိုင်ပြီးတော့မှဟန်တာဝရီအေဂရီမင်းရဲ့ဝတ်စုံတော်ကိုအင်းဝအေဂရီမင်းကိုပေးတယ်။အင်းဝအေဂရီမင်းရဲ့ဝတ်စုံတော်ကိုဟန်သာဝရီအေဂရီမင်းကိုပေးတယ်။အေဂရီမင်းနှစ်ပါးတို့ကလည်းရွှေလင်မတ်တစ်ချက်ထဲမှာအာဟာရတွေကိုလက်ရည်တပြင်းတီးသုံးဆောင်တော်မူကြတယ်။ဒီလိုချစ်ချစ်ရင်းနှီးမှုရောက်ပြီးတဲ့နောက်မိမိတို့တိုင်းပြည်ကိုအသီးသီးပြန်ကြတယ်။အဲ့ဒီချိန်ကစပြီးအင်းဝနဲ့ဟန်သာဝရီမင်းနှစ်ပါးကတမိပေါညီအကူပမာချစ်ခင်နေထိုင်ကြတယ်။အချင်းချင်းစခင်ချင်းမရှိရဟန်းရှင်သူအပေါင်းတို့ကလည်းအေဂျင့်သားစွာနဲ့နေထိုင်ကြရတယ်။ဒီလိုအင်းဝနဲ့ဟန်သာဝရီအေဂရီနှစ်ပါးချစ်ချစ်ရင်းနှီးစွာနေလာကြရကတစ်ဆက်သုံးနှစ်လောက်ကြာတဲ့အခါဟန်သာဝရီဘုရင်သူရှင်ပညာဦးနှက်ရဆန်ခဲ့တယ်နေရမစမီနာမချမ်းစင်မှာအမတော်မဟာဒီဝီကိုခေါ်ပြီးတော့မှငါမအီမသာဖြစ်တယ်ကောင်းစွာမချမ်းပါဘူးငါနဲ့ရဆန်းကင်းရဲ့ပညာနဲ့မင်းမပြုစီနဲ့သူကရက်ဆက်ချမ်းကျုပ်တယ်ပြည်သူတွေလည်းသူ့ကိုမချစ်ဘူးငါသားဘောငံမုံကဘုံချက်သေးရှိတယ်ရုပ်ရည်စင်ပြေလည်းကောင်းတယ်နူညံ့သိမ်မွေ့တယ်ပြည်သူတွေလည်းချစ်ခင်တယ်မင်းပြုဖို့တင့်သူပဲလို့သူ့ဆန္ဒကိုမင်းကြားခဲ့ဘူးတယ်ဒီမွေနှမ်းမွေဆက်ကံမဲ့သူကိုတတ်မှတ်ထားခြင်းမရှိတော့ပညာနဲ့ဒီနဲ့ဆက်ကံမှာကိုစိုးရိမ်နေတာဖြစ်တယ်မင်းကြီးနဲ့ဆန္ဒရကစိုးရိမ်နေအတိုင်းပဲသားတော်ပညာနဲ့ဒီနဲ့ဆက်ကံတယ်ဒီနေ့စကံရတာကလွယ်ကူလာတာမဟုတ်တက်ကရီ945ခုနှစ်ဒီမလာဆန်သုံးရက်အင်္ဂါနေ့ညအချိန်မှာပညာလွဲကဟန်သာဝရီကနေတကုံကိုထွက်ခွာခဲ့တယ်တကုံမှာသစ္စာရှိလူယုံတွေကိုစုဆောင်းတယ်နောင်တော်ဒလာစာမညီကံကောင်းတဲ့မာမိတ်ဖွဲ့ပါတယ်လူယုံအတော်ကွန်အထင်းတော်မွေအဲလိုဘောတန်ကြီးဘောမွန်စာသူတို့ကပညာလွဲသစ္စာရောဂံတွေဖြစ်ပါတယ်ဟန်သာဝရီကစီမံပေးနေသူကအမတ်ကြီးသမိန်စိတ်ပြေဖြစ်ပါတယ်မင်းကန်စီကတော့ပညာလွဲအရေးတော်ကိုဒီဇိုင်းမမတ်အနီးကအကြံပေးသူဖြစ်တယ်ရှခင်ကဒူတော်ဗညာလွဲကိုတိုင်းရင်ပမာချစ်ခဲ့တဲ့အကြီးတော်မဟာဒီဝီကအခုတော့တမင်မလူနဲ့စိတ်ဝမ်းညီပြီးဗညာလွဲလှူရှာမှုတွေကိုမျက်ချင်မပြတ်စောင့်ကြည့်နေတယ်။အခွင့်တိုင်းဗညာလွဲကိုအပြတ်ရှင်းဖို့ပါ။ဒီလိုချိန်မှာသာဝတိဘင်းဗညာဦးကံတော်ကုန်ပါတယ်။ရုပ်လောင်းကိုနန်းတော်ထဲမှာပဲပြင်ဆင်ထားတယ်။တိုင်းလင်းမျိုးစားအမတ်ထင်ကနင်းကြမပြတ်တာဝန်ယူဆောင်ရတယ်။ခမဲတော်ဗညာဦးနှက်ရဆန်ချောင်းကိုသိရင်သိချင်းဗညာလွဲကလုံးရင်နဲ့ဒီကုန်ကနေဟန်သာဝတိကိုချီးလာပါတယ်။ဗညာဦးရဲ့သက်မတ်တော်ဘကူဟန်သာဝတိကတမင်မလူကမူမတ်တင်နာပရိတွေကိုကိုနေရာကိုယူအသင့်ပြင်ကြဖို့အမိန့်ပေးတယ်။သောတော်ဟန်နာဝရီသားတွေကဗညာလွဲကိုထွက်ပြီးကြိုးစိုးနေကြပြီမြို့သူမြို့သားတွေဗညာလွဲဘက်ပါကုန်ကြပြီဆိုတာကိုသိတာနဲ့
သမီးမလူကလည်းစင်စဲစီကျုံယုံ900နဲ့မုဒမဘက်ကိုပညာဦးရဲ့သမီးတလမေသူရီနဲ့တူထွက်ပြေးပါတော့တယ်ပညာတွေကမျိုးရင်းကိုချက်ချင်းမဝင်သေးဘူးအောင်မြင်နေမှုဇေယီတစုတီးတယ်ရှောင်းမြင်ဖျားလို့သမုတ်တယ်အောင်မြင်နေမှုမန်တက်ကနာကြီးတစောင်းအမြန်ဆောက်စီတယ်ဗိတန်မျက်နှာချက်ကောင်းမွန်စွာပြည့်ပြင်းတယ်နောက်တနေ့မိုးသားတော့အောင်မြင်နေမဲ့ဌာနကိုမူမတ်ဒီနာပရိနေတကွပညာတွေကစိတ်ဝင်နေပဲစင်စီလို့ချီတော်မူပါတယ်ပညာတွေစင်တက်ကဆင်းတော့သမိတ်ဒေသကူမာကလန်လန်ပြီးဂျိုလို့အောင်မြင်ကိုနင်းတော်မူတယ်မတကနာကြီးတွေမှာမင်းထိုင်မှုလှပတဲ့နေစွာပြပြင်စီရင်ထားတဲ့ရာဇပလင်ထက်မှာပညာနယ်ခေတ္တထိုင်တော်မူတယ်။ပြီးမှရောင်မြင်ဘုရားကိုထွက်ပြီးရှ िख ုကတော့တယ်။စီမီတစောင်းပန်းပေါပေါကိုစီလက်ပတ်တွေနဲ့ပူဇော်တယ်။ပညာနယ်ကဘုရားကဆင်းပြီးမူမတ်ဒီနာပရိတီချံရံလို့ဟန်တာရီမျိုးရင်းကိုဝင်မှုချီးတယ်။ဒီအချိန်မှာသမင်စီပြေရောက်လာပြီးသမင်မလူနဲ့တလမေသီရီတို့ကိုဖန်စီရမိခဲ့ကြအောင်ရှောက်တင်ပါတယ်။ပညာနယ်ကမျိုးရင်းရောက်ရင်တို့အားလုံးကိုမင်္ဂလာမတကနာကြီးရဲ့စင်ကတ်မှာထားလို့မိန့်ပြီးစင်စည်းလို့မော်တီကိုတကားကနေဘဂုဟန်တော်ဒီမြို့ကိုဝင်တော်မူတယ်။အဲ့ဒီတကားမှာစောင့်ကြိုနေတဲ့အမတ်တင်ကပစိတုလို့ဥခိုက်တယ်။တကားကိုနှစ်ဖက်မဖွင့်မနဲ့တကားရဲ့တရက်ကိုသာဖွင့်ပေးတယ်။အမတ်တင်ကဥခိုက်ပြီးပညာလွဲရဲ့ဆင်တော်ရှိကရှောက်လို့အတင်းကိုခေါ်ဆောင်တယ်။နန္ဒမင်္ဂလာပြုလုပ်ဖို့စောက်ထားတဲ့မန္တကနာကြီးကိုရောက်တော့ပညာလွဲကဆင်တက်ကတက်ပြီးကနာကြီးရင်းကိုဝင်တော်မူတယ်။မင်းတိုင်ဘုကိုစောခင်းထားတဲ့ရာဇပလေတက်ကိုတက်ပြီးထိုင်တော်မူတယ်။ခဏကြာတော့ဘောငံမုံကိုမင်းအမသွားခေါ်ကြည့်လို့ခိုင်းတယ်။ကျင်းရတော့တလမီတော်ကိုခေါ်ခိုင်းခြင်းဖြစ်တယ်။ဘောငံမုံသွားခေါ်ပြီးမဲ့တလမီတော်လိုက်မလာဘူး။မွေမနေ့ကမိဖုရားကြီးဘွဲ့အမိပြီးတော့ဝမ်းနေပြီးလိုက်မလာပဲငိုနေတယ်ဒီလိုနဲ့ဘောငံမုံလည်းပညာလွဲ့ရဲ့သားတော်ဘောရောကျန်တော်ကိုသာချီပြီးဆက်ထက်တယ်လို့ပြန်ခဲ့ပါတယ်ပညာလွဲ့ကသားတော်ဘောရောကျန်တော်ရောက်တော့ရင်ဝင်မှာထားတယ်ဒီတော့မှမန္တကနာကြီးရဲ့ဆင်ခဲအောက်မှာသမင်မလူနဲ့တလမေသီရီတို့ချီနှောင်ထားတာကိုပညာလွဲ့မြင်တော့ငါမျက်စိမှာညှောင့်စုဝင်နေစေလို့မိတ်တယ်မပိုင်ဆရာနဲ့မင်းကန်စီတို့ကအရှင်မင်းသာအလောတကြီးမစင်မှာနဲ့ရွှေနဲ့တတော်မူပါအောင်လို့တောင်းပန်ပေးမယ်မရဘူးဘကွက်အာနာသာလက်အပ်ပြီးသမိမလူကိုအဆုံးစီရင်စေလို့အမိန့်ပေးတယ်။ရာဇပရောဟိတ်ကအချိန်တန်ပြီးကြွတော်မူပါလို့ရှောက်တယ်။ပညာတွေလည်းရှင်မေဧဂရီတို့အစင်လာတိုင်းတပန်းပြင်ထက်မှာထိုင်တော်မူလို့ဖေးသိရေပြန်းခံတယ်။အစီရင်နေအတိုင်းပြပြီးတော့ပညာတွေကသားတော်ဘောလောချန်တော်ကိုပွေချီတယ်။မိဖုရားကြီးပြရရာဇဒေဝီဝင်မလေးကိုလက်တွဲလို့ခမဲတော်ပညာဦးရဲ့ရွှေရည်နန်းတက်ကိုတက်တော်မူတယ်။ခမဲတော်အလောင်းကိုရှုပ်ပြီးရှေကူကြော့တယ်။ပြီးတဲ့နောက်မြောင်လန်းဆောင်ကိုကူးပါတယ်။အသင့်ခင်းထားတဲ့ရာဇပလင်ထက်မှာဆံပေတော်မူတာနဲ့ဥကင်တီပီတော်ကိုဖွင့်တယ်ခေယုသိန်းတပိုးခရာတွေကိုမှုတ်ကြတယ်ဇေစီရွှေစီဟောစီမွန်တိုင်စီမြောက်စီတော်တွေကိုတီးကြတယ်ဒုရီယာဂီတမျိုးစုံတီးမှုတ်လို့နန်းတဝဲသမင်ကြီးကိုခံတော်မူတယ်မူမတ်ဒီနာပတိဘိုမင်းတမင်ဘိုပါနဲ့ဂျေဂျွန်းဆိုပြီးအလုံးစုံပညာတွေကိုဥတိုက်ခါစားကြကုန်တယ်ပညာတွေကရာဇာထွေးဆိုတဲ့ဘွဲ့ကိုခံယူလို့ရွှေနန်းတတော်မူတဲ့နေ့ကတော့သက်ခွေ945ခုတပိုးရဲလာစံ10ရက်နေ့ဖြစ်တယ်အချိန်တိုင်းမြညီလာခံကျင်းပတော့မူမတ်ဒီနာပတိဒေါ်ပညာတို့စုံကြီးစွာတက်ရောက်ကြအမှာအမတ်တင်လည်းခါစားနေတယ်တရကရာဇာထွေးကငါးမျက်စိနှလုံးမှာညောင်ဆူးဝင်ခဲ့တာကတစ်ဘက်ကထွက်သွားပြီးခြေတစ်ဘက်ကမထွက်သေးလို့မိန့်တော်မူတယ်။အမတ်တင်ကပစိတုလို့ရွှေနှန်းရှင်မိန့်သူကကျွန်တော်မျိုးကိုဆိုလိုချောင်းသိပါတယ်။အရှင်တကောမှာရှိစဉ်ကအချားမူမတ်ဒီကိုစလေလွတ်ကြတယ်။စာနဲ့ဆက်သွေးပြီးတရင်ပို့ကြတယ်။ဒီအချိန်မှာကျွန်တော်မျိုးကအရှင်သားနဲ့အဆက်အသွယ်မပြုတာကတစ်ချက်။နောက်တစ်ချက်ကအရှင်သားတော်ဘကိုးမျိုးကိုဝင်စဉ်ကကျွန်တော်မျိုးတကားတစ်ဘက်ကိုသာဖွင့်ပေးခဲ့တယ်။ဒါတို့ကြောင့်မျက်စိတစ်ဘက်ကညောင်မထွက်သေးလို့မိန့်ကြောင်းကျွန်တော်မျိုးသိပါတယ်လို့ရှောက်တယ်။ရာဇာထွေးကနင်းပြနင်းသိပြီးဖြစ်တယ်။ငါမျိုးရင်းဝင်တာနေဝင်ခွင့်မပေးလို့ဘူးငါမှာဘူဂျီအင်အားများလို့သာတကားတစ်ချက်ဖွင့်ပေးတာဘူဂျီအင်အားနေရင်တကားတစ်ချက်တောင်မှဖွင့်မှာမဟုတ်ဘူးနေအပြစ်နဲ့သမီးမလူအပြစ်အတူတူပဲလို့မိန့်တော်မူတယ်အမတ်တင်ကဒီအပြစ်နေရအတွက်တက်ရင်လည်းသိရပါမယ်ချမ်းသာပြီးကရှင်ရပါမယ်အမတ်မတော့ကျွန်တော်မျိုးကခမဲတော်ဆင်ပြူရှင်ရဲ့တစ္ဆာကံဂျုံကြီးပါဆင်ပြူရှင်ရန်သူဖြစ်ပါကမိသူကိုမဆိုးကျွန်တော်အသက်ပေးပြီးတိုက်ခိုက်ရပါမယ်အရှင်တကုံကချမ်းသာစဉ်ကဆင်ပြူရှင်အမေးမရဘဲနဲ့ကျွန်တော်မျိုးမဆက်သွင်းနိုင်ပါအရှင်ဘကုံးမျိုးရင်ဝင်တော့ကလည်းဆင်မရှင်ပညာဥသာနမ်ပလီပေါ်မှာရှိသေးဖြစ်ပါကအရှင်ကိုကျွန်တော်မျိုးဝင်ခွင့်မပြုပဲအသက်ပေးပြီးတရားမှာပါအခုတော့ဆင်မရှင်ရေဦးလောင်းကိုစောင်းရှောက်နေရသူမှုတကားတစ်ချက်ကိုသာဖွင့်ပေးတာပါကျွန်တော်မျိုးအရှင်တကယ်တစ္ဆာတော်ကိုမတိမဆောင်မသွေးမဖယ်စီပဲနဲ့ပြောင်းမှန်မှန်ကန်စွာစောင့်ခဲ့တဲ့ခြုံကောင်းပြလို့အမတ်ဒိန်ဆိုတဲ့ဘွဲ့အမိနဲ့တန်လင်မျိုးကိုစားစီခဲ့တယ်မဟုတ်ပါလားအမတ်ဒိန်ဆိုတာကတော့နေခဲ့သောထုံးလင်းတောက်ပါတော့အမတ်လိုအနက်ရပါတယ်ယခုအရှင်သားတော်မင်းဖြစ်ပြီအကယ်၍ရန်သူကအရှင်သားတော်ကိုပုံစားခဲ့တော့ကျွန်တော်မျိုးအသက်ပေးပြီးနိုင်အောင်တိုက်ခိုက်ပါမယ်။တပုံဘက်ကိုဝင်မှာမဟုတ်ပါ။ဒီပြူဆောင်မင်းကိုသာတစ္ဆာခံပြီးခါစားပါမယ်။ကျွန်တော်မျိုးကိုမျက်ရည်ကွက်လင်းလင်းသေရပါမယ်။ဒါပေမဲ့ပြည်တဲ့အရေးကပြက်လီတော့မယ်။နောက်ကအမတ်ရင်လိုမကျင့်ကြံနဲ့ပုံကန်တဲ့မင်းကိုမဆက်မကပ်နေလို့အမတ်ရင်သေရမယ်ဆိုပြီးတွင်ရပါလိမ့်မယ်။နောက်ကတပုံတကံဘက်အဝင်များပြီးဒီပြူဆောင်မင်းထံမှာမြဲသူနေပါတော့မယ်။ရဟန်းပုံနာတိုင်းသူပြည်သားတွေပူပင်တော့ကရောက်ကြပါမယ်။တိုင်းပြည်ကလည်းတမာတိတီတော့မှာမဟုတ်ပါ။ဒါကြောင့်ပြည်တဲ့အရေးပြတ်သုံးမယ်လို့ကျွန်တော်မျိုးလျှောက်တင်ပါတယ်လို့ရှိလျာပြေဆုံးစွာနဲ့ရှောက်ပါတယ်။ရာဇာထွေးလည်းအမတ်တွေရှောက်တင်ချက်ကိုအာယုံဆိုင်နားဆင်တယ်။ဘာမှမဆိုခက်မစိတ်နေတယ်။
မပိုင်ဆရာနဲ့မင်းကန်စီတို့ကအမတ်ရရင်စကားမှန်လာတယ်သူအကျိုးတော်မကနောင်နာခဲ့ရာဇဝင်အဆက်အတွက်လဲအကျိုးရှိတဲ့စကားဖြစ်ပြီလို့ရှောက်တင်ကြတယ်ရာဇာထွက်လဲအချိန်တော်ကြာဆင်းရင်သုံးသက်ပြီးတဲ့နောက်အမတ်တင်ကိုအမတ်တင်မင်းတို့ဗရမယရဏနဲ့တူပြီးနေလွန်ထွန်းလင်းသောအမတ်ဘွဲကိုချီးမြှင့်တယ်တန်ရင်မြို့ကိုလဲစာမြင်စားစီတယ်မြားမြားသာသမိတ်လောက်ပြားကဟန်သာဝတီမှာရာဇာထွက်နတ်တဲ့ကြောင့်တိတော့မနာလိုဝန်တော်စိတ်ဖြစ်တယ်ဒါကြောင့်သာသမတ်တင်နဲ့တိုင်ပင်ပြီးတန်တမန်လေးယောက်ကိုလက်ဆောင်ပနာလေးတဲ့ကွာအင်းဝဘေးမင်းကြီးစွာစော်ခဲစီကိုဆဲလို့လိုက်ပါတယ်။ရာဇာဒရစ်အချင်းမမြဲမီဟန်တာပရီကိုမင်းကြီးစွာလာရောက်တိုက်ခိုက်ပါ။မိမိကရေချောင်းချီလာပါမယ်။အထက်အောင်နှစ်ပန်းချပြီးတိုက်ပါကရာဇာဒရစ်ခံနိုင်မှာမဟုတ်။အောင်မြင်စင်ကောင်းမြင်ကောင်းမူကောင်းမကောင်းရှင်ငွေရတနာစတဲ့အနှစ်ကိုမင်းကြီးစွာယူပါ။သူကတော့အကာအကွယ်သာယူပါမယ်လို့တောင်းလာထဲမှာရေးထားတယ်။မြောင်မြောင်စွာသမိုင်းလောက်ပြားရဲ့စာကမင်းကြီးစွာစော်ခဲရဲ့လောဘကိုလောင်မြိုက်စေတဲ့မီးစာပဲဖြစ်ပါတယ်။မင်းကြီးစွာကမြောင်မြောင်စွာကိုစာပါတဲ့အမြန်ချီလာပါလို့မာလိုက်တယ်။တမန်လေးယောက်ကလည်းမြောင်မြောင်ကိုပြန်စီတယ်။မင်းကြီးစွာကအစီအပြစ်စားတဲ့မူမဲ့ပညာရှိတွေကိုခေါ်တော်မူတယ်။ယခင်ကမင်းကြီးစွာရဲ့ဆောင်ရွက်ချက်တွေမတိမချော်စေဖို့အစဉ်အကြံဉာဏ်ပေးခဲ့တဲ့တဲ့မဲ့ပေးခဲ့တဲ့စီအပြစ်အမြတ်ကြီးမိသူအကြံဉာဏ်ပေးသည်ကိုတော့မသိရပါဘူး။တက်ရောက်လာကြသူတွေတဲကမင်းကြီးစွာရဲ့သားတော်ကြီးအင်းရှင်မင်းစင်မရှင်ဒရပြားမင်းသားကျေကအရင်ဦးအောင်တင်လျှောက်တယ်။ဦးရီတော်လာပြားကိုမလုံချနိုင်အောင်အင်အားနယ်လာတဲ့ရာဇာဒရစ်မင်းကိုသူကိုယ်တိုင်ချီတက်တက်ခိုက်မယ်လို့လျှောက်ထားလိုက်တယ်။မင်းကြီးစွာကဟန်သာဝတီပညာဦးနဲ့ပြည်မျိုးရှိမြားသီတေကိုရွှေစံတော်ဘုရားကုန်းတော်ပေါ်မှာနှစ်နိုင်ငံချစ်ကြည်အတွက်တင်စာမန်တိုင်းဆိုက်တူခဲ့ကြတာကိုယခုချိုးပြလိုက်ချင်ပြီ။ဒါတော့အင်ရှင်မင်းရှောက်တင်ချက်ကိုလက်ခံပြီးဟန်သာဝတီကိုစစ်ချီခွင့်ပေးလိုက်ပါတယ်။တာငုံစစ်ချောင်းချီဖို့ဒါတော့ကြီးအင်ရှင်မင်းကိုတမိုးချုပ်ခတ်တယ်။ဒီတော့ကအင်ရှင်မင်းတရာပြားရဲ့တပ်တော်က18နှစ်မြောက်သာရှိသေးတယ်။ရမဲတင်စာတောင်တင်စာစတဲ့တပ်တွေနောက်တက်မှကြီးမှအင်ရှင်မင်းဦးစီးလို့တာငုံချောင်းချီးစေပါတယ်။ဒါတော့ငယ်ပြည်စည်းစားမင်းစုကိုတော့ဖာယာဝတီစစ်ချောင်းကချီပြီးတပ်မှုချုပ်ခန့်တော်မူတယ်။ပင်လင်စားပြီးစားပင်ရစားစားတဲ့တက်တွေကိုမင်းဆွေကနောက်တက်မှကြီးကိုဦးစီးလို့ချီရတယ်။အဲဒီတုန်းကမင်းဆွေရဲ့အသက်က14နှစ်ကိုအဝင်။ရာဇာထွေးလည်းအင်းဝစစ်ချီလာပြီးဖြစ်ချောင်းကြတော့မြို့ပြချုံမြောင်းလေးကိုပြုပြင်တယ်။ဒဝန်းစားသမိုင်းတန်လေးကိုခေါ်တယ်မလာပါဘူး။ပန်းချုံမျိုးစားဘရနန္ဒမိကိုခေါ်တော့လာတယ်။အင်းဝစစ်ချီလာရင်နိုင်အောင်ဆန်းကြီးငါစစ်တက်ကြီးဖွဲ့ပြီးချီခဲ့မယ်လို့မှားတယ်။ပန်းချုံမျိုးစားလည်းပြန်တယ်။အင်းရှင်မင်းဦးစီးရဲ့အင်းဝစစ်သည်ပန်းချုံကိုတိုက်ပါတယ်။ပန်းကျော်စားဘုရားနန္ဒမိတ်မခံနိုင်မှုပြေးတယ်။အင်းရှင်မင်းတို့ရာပြားလည်းပန်းကျော်ကိုသိမ်းလို့မြေထဲမြို့စားကိုအလုံးရင်နဲ့ထားခဲ့ပါတယ်။ညီတော်မင်းဆွေကိုကူဖို့ဒါယာဝတီချောင်းဘက်ကိုချီးတယ်။မင်းဆွေကလှိုင်မြို့ကိုရိုးရိုးချွန်ချွန်လှုပ်ကြရင်လှိုင်မြို့ဖြတ်ပြီးသိမ်းယူတယ်။လှိုင်မြို့စားသမိန်စိတ်မုံကိုလည်းရတယ်။ရာဇာထွေးလည်းပန်းကျော်ကိုချီးပြီးမြေထဲစားကိုအပြင်းတိုက်တယ်။ဟန်သာဝတီစစ်ဘက်ကများစွာထိခိုက်သေးချီတော့ဆက်လက်မတိုက်ဘဲနဲ့မြို့ကိုသာဝိုင်းရံထားတယ်။မင်းဆွေကပင်လင်စားကိုမော်ဘီကိုစီးတယ်။မော်ဘီစားအဲကောင်ပင်ကတောင်ကြားလမ်းကိုပိတ်ဆို့ပြီးတိုက်ပါတယ်။ပင်လင်စားချဆုံးတယ်သူကြဆုံးတဲ့နေရာကိုခရောက်တောင်ကြားလဲလို့အသေးပဲရတယ်ပင်လဲလို့ခေါ်ပါတယ်ခရောက်ပင်လဲလို့ခေါ်ပါတယ်အင်းရှင်မင်းကညီတော်မင်းဆွေနဲ့ပေါင်းပြီးတကုံကိုချီမယ်တကုံရောက်ရင်မြောင်မြောင်လောက်ပြားနဲ့ဆူယုံပြီးတော့မှဟန်သာဝတီကိုချီမယ်လို့အစီအစဉ်ထားတယ်သို့တော့ပန်းကျော်ကိုရာဇာထွေးချီချောင်းတီးရတာနဲ့ညီတော်နှစ်ပါးပန်းကျော်ကိုချီရပြန်တယ်ရာဇာထွေးနဲ့တိုက်တယ်ရာဇာထွေးရဲ့စင်တော်အားတရအမိပြတ်သွားတယ်ဒီလိုနဲ့စစ်ကိုရုပ်ပြီးအပြင်းပြန်တယ်ပြည်စည်းစားမင်းဆွေလည်းစင်မျိုးကိုတိုင်အောင်လိုက်ပြီးတော့မှတက်ချထားတယ်မောရာဇာဘရောဟိတ်ကတာလီမှာတက်ချတော့တက်ပြက်လိမ့်မယ်။ဒါကြောင့်ဒီကောင်ရက်သားရွေးပြီးထွက်တိုင်ရင်တော့မဟုတ်ချအောင်မြင်မယ်လို့ရှောက်ပါတယ်။ရာဇာရွေးလည်းယုံကြည်တော်မူတော့မြို့ကထွက်ပြီးချီးပါတယ်။မင်းစွေကမုံတို့ကကျွန်တော်တို့နဲ့အင်အားချင်းမတူဘူး။ဒါတော့ရာဇာရွေးဘာကြောင့်မြို့ကထွက်တိုက်တယ်လဲ။အကြောင်းတော့ရှိရမယ်နောင်တော်လို့သတင်းပို့တယ်။အင်းရှင်မင်းကစင်မျိုးချောင်းကိုအလင်းစလိုမကူးနိုင်အောင်ညီတော်စည်ရေးကိုကြည့်ပြီးမှလှုပ်ချက်ပါလို့လှုပ်လှုပ်ပြီးတားတယ်။စင်မျိုးတစ်ဖက်ကမှတက်ဆွဲနေတဲ့ညီတော်မင်းစွေကနောင်တော်အင်းရှင်မင်းရဲ့စကားကိုနားမထောင်ဘူး။ငါတို့ရခုစစ်ချီလာခဲ့တာဘကုတ်ကိုတိုက်ဖို့မလား။ရာဇာထွေးကိုအောင်မြင်ခြင်းလို့အင်းဘကစစ်ကြည့်ခဲ့တယ်။ရာဇာထွေးထွက်မလာမှကိုသာစိုးရင်ရတာ။အခုသူထွက်လာပြီ။သူ့ကိုမြင်ပြီးမှမတိုက်နိုင်ဘူးဆိုတာငါမနေဘူးဆိုပြီးစင်မျိုးချောင်းကိုဖြတ်ကူးပါတယ်။နောင်တော့ကမြင်းနဲ့အပြင်းစီပြီးတားတယ်။စေတီတော်တွေအကွဲကွဲပြပြဖြစ်ကုန်တယ်။ရာဇာထွေးလည်းချက်ကောင်းကိုယူပြီးစီတံမောင်းတဲ့တင်းကြံပေးပြီးဖြတ်တိုက်တယ်။မင်းဆွေတက်ပြတ်တယ်။အင်းရှင်မင်းလည်းအာမတန်တော့စစ်ကူမဝင်ဘူး။စစ်တော်ကြီးပြန်လှည့်တယ်။မင်းဆွေတို့တက်လည်းအယုံစုမပြတ်အောင်တက်သိမ်းပြီးပြန်ကြတယ်။ငါးရက်လောက်ကြာသွားပါတယ်။အင်းဘကမင်းသားတွေနဲ့မူမတ်တွေစူယုံမိတိုင်ပင်ကြတယ်။အင်းဝါကစစ်ကြည့်လာတာကငားလာကြောပြီးအခုမိုးလာလည်းနီးပြီ။မြောင်မြစားလောက်ပြားကလည်းအကူကြီးရောက်မလား။ဟန်သာဝတီမုံတို့အချောင်းကိုလည်းသိရပြီ။အခုအင်းဝါကိုပြန်ပြီးဆင်ရဖြစ်တင်းတယ်။မိုးဆဲလီသားမှချီတဲ့တိုက်ခတ်ရတော့ဟန်သာဝတီမုံပြည်ကြီးကငါတို့လက်ကလွတ်နိုင်မှာမဟုတ်ဘူးလို့ဆုံးဖြတ်ပြီးအင်းဝါကိုပြန်ကြတော့တယ်။မြောင်မြစားလည်းဒီသတင်းကိုကြားတော့ရာဇာထွေးကိုကြောက်ရွံ့ပြီးမြောင်မြကိုပြန်ပြေးပါတယ်။အင်းဝါတက်တီမြောင်မြတက်တီရှင်းသွားပြီ။ရာဇာထွေးလည်းမူမတ်တီဒေနာပတိနေတဲ့တိုင်ပင်ပြီးတော့မှအင်းဝဘရင်မင်းကြီးစွာစီကိုတောင်းလွန်နဲ့လက်ဆောင်ပနာတွေကိုအမတ်ပိုင်းညာနဲ့သမိန်စောတို့လက်ထဲထည့်ပြီးဆင်လွတ်လိုက်ပါတယ်။ဟန်သာရီပြည့်ရှင်ဆင်ပြေရှင်ဤသားတော်ကျွန်ုပ်ရာဇာထွေးကအင်းဝပြည့်ရှင်ရွှေနန်းသခင်ဖြစ်သောကျွန်ုပ်ဤပါကြီးတော်ဟာချားရှောက်အပ်ပါသည်။ကျွန်ုပ်ဤပါကမဲတော်ဆင်ပြေရှင်သည်
မနုဒလူပိုင်းဒုက္ခစည်းစိမ်ချမ်းသာကိုအပြည့်အဝခံစားပြီးနောက်ဟန္တာရီပီဤတီဗီတော်ကိုခြံခဲ့၍နတ်တို့၏စည်းစိမ်ချမ်းသာကိုဆန်းစားရန်ကြွမြန်းခဲ့ပါသည်ခမဲတို့၏အရာရာကိုကျွန်ုပ်ဆက်ခံပါသည်ရာဇာတွေဟူသောဘွဲခံလျက်ဟန္တာရီပီမှာဧဂရစ်မင်းဖြစ်ပြီးတီဗီကိုစိုးမိုးပါသည်မြတ်စွာဘုရား၏သာသနာတော်ကိုစောင့်ရှောက်၍လူသရဝါပေါင်းတို့အားရှေးဧဂရစ်မင်းတို့၏အစဉ်လာတိုင်းအုပ်ချုပ်နေပါသည်ယခုမြတ်မြတ်စွာတော်ဘုရားသည်လူအကတ်တညူဖြစ်ပါသည်မိစေဘာကုန်ကိုမသိကျွန်ုပ်၏ခမဲတော်သည်သူအားမြို့ရွာစားကိုစားစီပါလျက်ထိုယေရှုကိုမထောက်ခင်နှင့်ခမဲတော်ရှိစဉ်ကပဲပုံစားခဲ့ပူသည်ယခုကျွန်ုပ်မင်းလုပ်ပြန်ရင်လည်းသူကမနာလိုဝန်တို့သည်လောက်ပြားသည့်လူယုံမှလူမိတ်စာဒိဋ္ဌိဖြစ်သည်အင်းဝါရွှေနှန်းရှင်ဘာကြီးတော်နှင့်ကျွန်ုပ်အကြွယ်ဂုံကျော်စာရေး၍စစ်ချီစီခဲ့သည်မြို့ရွာစုပူစီသည်အကြီးရဟန်းများတမာတိမဒီမငင်အောင်စာသင်ပြအောင်ပြုမိသည်ဒိုင်းနိုင်ငံမြို့ရွာအဝန်းရှိလူသူများသည်ဌာနသီလဘာဝနာတရားများနေကြသည်ကိုပြက်ပြဲတတ်အောင်ပြုမိသည်လာပြားလိုလူမိတ်စာဒိဋ္ဌိရဲ့စကားကိုယုံကြည်သောအကျင့်ပုဂ္ဂိုလ်သည်လောကီလောကုနှစ်ပါးစလုံးမှာနေမွန်ပြက်စီရမည်မချွတ်ပါဘူးအင်းဝရွှေနှန်းရှင်ဖြစ်တဲ့ဘာကြီးတို့အားကျွန်ုပ်၏ခမီးတော်ကိုစားကျွန်ုပ်မှတ်ပါသည်ရွှေနှန်းရှင်ဤသားတော်မင်းကြီးတော်နှစ်ပါးတို့သည်ကျွန်ုပ်၏မြို့ရွာသို့ဆင်းခဲ့စဉ်ကညီတော်နောင်တို့၏ဝတ္တရားအလျောက်ကျွန်ုပ်သည်သူတို့အားလက်ဆောင်ပစ္စည်းများပေးဖို့ကြိုးစားခဲ့ပါသည်သို့တော်သူတို့သည်အစောတလင်ပြန်နေကြတဲ့အတွက်မမီလိုက်ခြင်းဖြစ်သည်သို့ဖြစ်ပါ၍အမတ်ဘုံညာဦးဆောင်တဲ့ကျွန်ုပ်၏တမန်တော်လက်သို့လက်ဆောင်ပစ္စည်းများကိုရွှေနှန်းရှင်ဘာကြီးထံသို့ဆက်သအပ်ပါသည်ဒီတော်လာနဲ့အတူရွှေဟင်းသာရုပ်ရွှေကျုပ်ရွှေငါရုပ်ရွှေပစုံရုပ်ပစိုးကောင်ခါသာဝုတ်အုပ်ဒီဂရိဘာတကလက်စရာတွေကိုပါလိုက်တယ်မင်းကြီးစွာတော်လာပါစကားကိုကြားရတဲ့ကဟန်တာရီတမန်တွေရှိမှမိတ်တော်မူတယ်ထောင်းဒီမနာကျိတ်ဒီနာဆိုသလိုငါသားများရှုံးဒီကိုနှုတ်ရေးဖြင့်ငါအားနှိမ့်ဆက်၍ဆူလာသည်ရှေ့သို့သူ့အခြေပို၍ခိုင်ခန့်လာတော့ပသိမ်များများနဲ့မုတ်တမသူသူ့လက်ဝင်ချိတ်မိဒီလိုမိတ်တော်မူပြီးတင်းတော်တဲ့လက်ဆောင်ပနာတွေနဲ့တုံ့ပြန်ပြီးတမန်တော်တွေကိုပြန်လွှတ်တော်မူတယ်ရာဇာတွေကလက်ဆောင်ပနာတွေနဲ့အင်းဝါကိုတန်စီချောင်းချတော့မြတ်မြတ်စွာဘုရားကလည်းလက်ဆောင်ပနာရီနဲ့သူ့သားသမက်ကိုရဲတည်ရန်ကိုစီလိုက်ပါတယ်။ယခင်သားတော်တစ်ပါးချီခဲ့ရာကျွန်တော်မျိုးမရောက်မီခင်သားတော်တစ်ပါးလည်းအညီညွတ်မရှိခင်ရာဇာတွေတိုက်စီသောကြောင့်စစ်မလာပဲရှိရသည်။ဒီတစ်ချိန်အရှင်မင်းကြီးကိုရတိုင်ချီတက်ပြီးအလွဲဟုသောအရက်မှာနေတော်မူပါ။ကျွန်တော်မျိုးချီတော်ရင်အရောက်လာပါမည်။အရှင်မင်းကြီးနဲ့ကျွန်တော်မျိုးပူးပေါင်းပြီးလှိုင်မော်ပြီးဒလတကုံတို့ကိုအစဉ်တိုင်းတိုက်လို့ဘကိုးကိုတိုက်တော့ပညာနဲ့ရာဇာတွေခံနိုင်မှာမဟုတ်ဘကိုးကိုအလွဲတကူရပါမယ်ဖေယား။မင်းကြီးစော်စော်ကဲကလောက်ပြားရဲ့စာကိုရတော့အရှင်းနောက်ဆင်ញင်စဉ်းစားခြင်းမပြုဘဲနဲ့မူမတ်တင်နာပတိလောက်ကမျိုးစားရွာစားတွေကိုခေါ်ယူစုယုံတယ်။ဒါတော့ကြီးအရှင်မင်းကိုကြီးတက်မှုချုပ်ခံပြီးတော့မှချီးစေးတယ်။မင်းကြီးစွာကရွှေပေါင်းတော်ကိုစီးပြီးရေချောင်းချီတော်မူတယ်။ဒါတော့ငယ်ပြင်စီစားမင်းစုကိုတော့မျိုးစားထားတော်မူတယ်။မင်းကြီးစော်စော်ကဲအလွဲကိုရောက်တော့များများစွာလည်းအရောက်ချူလာတယ်။ရာဇာတွေလည်းအမတ်တွေတမင်ရဲတင်ရန်တို့နဲ့အတူလှိုင်မာခံနေစီတယ်။အမတ်တွေရဲ့အစီရင်ခိုင်ခန့်ကောင်းမွန်တော့အင်းဝါစစ်တီတွေတလားကြောကြအောင်တိုက်ပြီးမဲ့လှိုင်မြုပ်ကိုမရပါဘူး။အင်းဝါတတိနေလောက်ပြားရဲ့ရေတက်ပေါင်းပြီးစစ်မျက်နှာဖွင့်လာကြောင်ကြားတော့ရာဇာထွေလည်းပြလမှုဆိုတဲ့ဆင်ကိုစီးပြီးမော်ဘီရှိပင်ရတက်ကိုလှည့်ပြီးကြည့်ပါတယ်။မော်ဘီရှိပင်ရစာဘက်ကဟဲ့ပညာတွေငါတို့ကိုတိုက်ဝင်မလား။တိုက်ဝင်ရင်တကားဖွင့်ပေးတယ်လို့အော်ဟစ်ဆိုကြတယ်။မင်းတို့ငါတို့ကိုတကားဖွင့်ဖွင့်စားမှာငါတိုက်မယ်။ရာဇာထွေကလည်းပြန်ပြောတယ်။တရားကပင်ရစာနဲ့ပင်လင်စာတို့ကလည်းပြန်လဲတိုက်ခိုက်ဖို့အသင်ပြင်ဆင်ပြီးတဲ့နောက်မျိုးတကားကိုဖွင့်လိုက်တယ်။ရာဇာထွေလည်းညာတန်ပြီးပြီးဝင်လို့အပြင်းတိုက်တယ်။မျိုးရင်းကိုဝင်ပြီးတာနဲ့အင်းဝါတက်တကိုမိတင်တိုက်တယ်။တပတ်နဲ့တပတ်တိုက်ခဲ့ကြတဲ့လက်နက်တွေကမိုးရွာချတယ်လို့အင်းဝဘက်ကပင်ရစာပင်လင်စာတို့အာမတန်တော့တက်ဆုပ်ခွာသွားကြတယ်။မော်ဘီမျိုးကိုရာဇာထွေရပါတယ်။မင်းကြီးစွာစော်ကလေးမော်ဘီမှာမိမိတက်တဲ့အရင်ညောင်ကြားတော့စိတ်မသက်မသာရှိတော်မူတယ်။များများစွာလောက်ပြားလေရာဇာထွေကိုရင်မဆိုင်ဖို့ဒီလိုနဲ့လှိုင်မာနေရတာကရည်တင်လှတယ်။ရည်နဲ့ရကိုရှိလိုပါတယ်လို့မင်းကြီးစွာစီကိုရှောက်တင်တယ်။မင်းကြီးကခွင့်ပြုတော့လေဦးလှည့်ပြီးပန်းလိုင်ကိုဆုပ်ခွာပါတယ်။ရာဇာထွေကအင်းဝကင်းသမားသုံးယောက်ကိုဖမ်းမိထားတယ်။သူတို့ရဲ့ရှိမှရာဇာထွေကအခုလိုကျုံးသွားတယ်မင်းကြီးစော်စော်ကဲကငါကလက်ဆောင်ပန္နာရီနဲ့တမန်တော်ကိုဆေးလုခဲ့စဉ်ကစကားတခေါမှမပြန်တဘွန်တကန်လောက်ပြစကားကြတော့နာယူပြီးချီလာတယ်မြို့ရစူပူအောင်လှုပ်တယ်တတော်စင်များအမငြိမ်မသက်ဖြစ်အောင်လှုပ်တယ်ဒီတစ်ချိန်တော့ငါဘသူမှမတိုက်ဘူးမင်းကြီးစော်စော်ကဲရဲ့တက်ကူသာဦးတည်ပြီးတိုက်တော့မယ်မင်းကြီးစော်စော်ကဲကိုအရာဖမ်းမယ်အင်းဝါသာကင်းသမားသုံးဦးကိုယုံကြည်လျင်ပြုတ်ပြီးတော့မှလွတ်ထားလိုက်တယ်ဒီသုံးဦးလည်းထွက်ပြေးပြီးမင်းကြီးစော်စော်ကဲကိုရာဇာထွေကျုံးဝပုံအလုံးစုံရှောက်တင်ကြတယ်မင်းကြီးစော်စော်ကဲလည်းမူမတင်နာပတိတွေကိုစူယုံတိုက်မင်းနေမြင်ဆိုင်မင်းကရာဇာထွေရဲဝင်ရင်လာပါစေဒီတော့မှကျွန်တော်မျိုးတို့ထွက်တိုင်းရင်အလွယ်တကူရမယ်လို့အကြံပေးတယ်သို့တော့အဲ့ဒီအချိန်မှာမင်းကြီးစော်စော်ကဲကစိတ်ထဲအလွန်ကြနေပြီမြားမြားစားလောက်ပြားကအပြိုးပဲရှိတယ်တကယ်တမ်းကျတော့တိုက်ဖို့လည်းမရဒီနေရာမှာရေတွေနေဆိုပြီးပြေးပြီငါတို့မှဖျားလာသူတွေများတယ်ဖြုတ်ချင်နေလည်းများလာတယ်ငါတို့တက်ပြောင်းမယ်ဆိုပြီးအခြားကိုပြောင်းတယ်ပြီးတော့သားတို့အင်ရှင်မင်းနဲ့မူမတ်တွေကိုခေါ်လို့အခုမိုးလီကြတော့မယ်စစ်သည်ရဲမတ်တွေလည်းအနာဖျားများလာတယ်အင်းဝပြန်ပြီးရဲမတ်ဘူပါစလုံးမြင်ရင်ဖြည့်တင်းပြီးမှချီရရင်တိတ်မဲ့ထင်တယ်လို့မင်းကြီးမိန့်တော်မူတယ်အားလုံးသဘောတူတော့အင်းဝါကိုပြန်ညတယ်ဟ
Hanarine inwa to dia sepwe. Taro bolo janoga, sains we go chone, sains imizin legene. Segazani de lila ni de lu, Hanari be yazadre, trencharo mure. Tither enjaro yazadre, yakon lode. Na yazable, kaimiba mladre. To you in the same inai. Taro bolo jano will call you mimia, sezijim of you bene. Egaming a good of yours down pido mure. Margoma bung and tanarunga, na daviga, nada, bolo jano la peshibe. Tilunga nama aloya semi and chicho, sees in chanas to pachidule. Time a culo jimare ping hayakere. A gungada bolo janosima, senshide, minshide. Ludurin a piece only. Tenga go bung and tanabu jansi macabala. A ye game a pipi bula. Tilungada bolo jano with dali. Egamil a made on a bolo jano with toy of pansidore. Egami. Maru may agree at daga, yajaru te ate, atarada the sashiago, temio yamamu, na legend in jare. Camero go bunga mumajangama a bimashibu. Na merone camero ruga, the saini lemaho. Tapana mi pijare. Mimu mio jibe. Kabero adi chetigo masenza masini, Yawe mumada janye le mare, si de magu, bibiaji aya tabiduma, the computer mure. Muyo and Rerogu, masenza matanya, na merogamia yoi, lava, tene valia, Ponzi zin, duga, chanda mubiabi, a shakuya lo mashumula, the well wengaya bibi, a good ga bimayangu, a lad that does he be a me. Ido zubi egamingu keda sangamu, quentone. Yerana domago saudi bi, diabavana, pomia ume, suro, egaming quimbure. Bolo janoga was at the zari, a dirigo saying biduma. Lasso laga, lassi, not only was in Lu, Shimoro Piaguare. Shout or Shigo would be Dayan Canure, Tila Canure. Was others are Alonso Ludan Biroma. Later this are Bubima, Poma de Nojanago, Nambiaineta Biroma, and Nisa Yabare. Ega Milapia Alongo, Pin Yazadrigo, than Odene. Yazadre, Shimoro Piagu, Tiroga Chien or Dia, Shui Chazide. She had Nangaramiago Bimbi, Sunjuro Mubiro. General Ludanare Kudu Ahunja, neighbor Miami Saja, Midi Yandugama Janobu. เสร็จอยู่มีนายมาซีตรีลุสุจ้องหนอมูเรตารอบอลอจานอกะตีซ้องปิเรนอกสุจ้องทาเรอะไดเอ็งวาปิชิมินีซอซอเกฉุยมาโรเปญซีซาเมนซุยเมบิยามีหนองเยวนมาปริตรีดีเกปริตรีดีดาเนเฉญญ์ดัดเดยามะญาดีดาตะลามิวกะตียะตีมุฑฑมะมีติงเกเปญซะไลจงคามะซีจงกะยีริกูซาตอลุเรเฉญญ์ผิดบอเรเปญซีซาเมนซุยเลชิมีหนองเยเฉญญ์โกตีโรฮันดารีเยซาเรซิโกซาเยบีเลซองปานารีเนตะกวาเสียตูโกเซลุด Yazarele, Mesuziga Saguyaro, Tamim Yazane, a Madi Maniru Koi, Tamino Mure, Ewa Bishin, and Daro Ziga, Shimi at the Edugo, Dunkana, Tujalare. Namajabu Rigoja, Bido, Maino Mure, Imagine Uga, Ashen Daro Bolojano, Sudan Hari at I, Yama Mimi Yama, Breeder in Nijin Pime. Bolojano Piuma, Jimmy and I know Shin and the Pimamacho, Tuma Mumi Gabi, Tugo to Gumaji, Nain Tadinjang, Shoutajare. Balone Yam Lelu Dushinga, Bido Muro. Conning Alga Madano Boy go you Biroma Achitalu, a winner than a tone Conning Alga Madano Migo Yeni and Sienzime, Jay and Iboga de Adigo Julu, a gangam a biasive, Madano won a tozime, Tarigo now Conejama Bidimare. A magician shall tarry at I, Pibian Sienzi Biroma, Conejaro Ziadugu, less than Panari Nergua be a lady. Ziadu Yado Balare, Shimia de Adigu, Shemina go Sadare, Shemina let Donson be now changing beer, Nila Ziro Daroba Pare, Eri Daroga, Mea Chosava. Yago Sail Mamma Loda De Yazadrega, Mini Sazoge, Nangano Piete, Gutu Mugu, Taka Piene, Yaro, the main than Yago Bumu, the main Yeti Yango Sege can be, same year long in it, Gutum and easy day. Mimi Nangano Tibala, the Mini Zuacharo, Lauga Musa Yazari, Yonsu Collecte, Asian Minsi Mission Drabiane, Tarong Ebizi Musa Minsu, Chijang Chizide, Chijama, the Santa Tapare, Chijama Mini Zagurai. Yanashibano Sibiru, Tama Bubiroma, Taji Gude, Chida Siro Mure, Gutu go Yaro Chini Takate, Miyamau, Lida Gentayama, Mini Sazoga, Liroma, Chiswetare, Shijo Shibani, Handariga Yadware, Mini Zuale Gita Gutato Mure, Ewane and Dauridu, Tabaneta Adiji Taichabi, Nayamatan and Jabu, Diluna Didi Tachabi Janajare, Tiagama Handari Yedaga and Majima the Monga, Ewa Seji Laraga, Handari Bishi and Jimmy Gulu Yamho, Ewa never bid a Luene Gudugu. Maru Shing Atayu Tajin Yanda, Chila Jim Pite. Me agree in the Basiko Chamizo Atake Javaga. Pidu Bida Miabi Adidoga Yaujame. Nabizalum name at the Pime. Maru Dainare Alwene Kutuku, Ema Gubia Bila Yno, Tisi Aman Yingame. Nabira Longa Luamia Aman Inyame. Maru the Yazadrigo the Boba and Shouting Yaye, Magamula, a Chama de Gumide. Tajama Dongruale, Diajanaiso, Mingla Bolo Suro. A Maji Livarua Yazadrizigo Saane Shoutajari. Sarema, Maji, Madame Biore, Sagaba, Celerigo, Chomo, Bibi, and Shire, Pire Nodo. Tumio go be a bila mesubaga, a shemenidi, me imimia,
လူသရဝါပေါင်းတို့ရဲ့အထုထိတ်ကုသိုလ်ရှင်မင်းဧကရဖြစ်မယ်လို့ကျွန်တော်တို့မြင်မိပါသည်။သူပါ၍အရေးစုတက်ရအောင်အမိန့်တော်မြတ်ချမှတ်ပြီးတော်မူပါလို့ယုသိစွာလျှောက်ထားကြောင်းပါရှိပါရယ်။ဒီစာကိုတမင်းတယောက်ကယာဇာဒရစ်စီကိုသွားပို့တယ်။ယာဇာဒရစ်ကလည်းစာပါကျောင်းရာလေးကိုနှစ်သက်တော်မူတော့အမတ်ကြီးတို့မြင်တဲ့အတိုင်းကောင်းသလိုရေးဆို၍စီမံဆောင်ရွက်ကြတော်လို့ပြန်ကြားလိုက်တယ်။အမတ်ကြီးမဟာသမိန်တို့လည်းမင်းကြီးစွာသောကဲစီကိုသုံးလွှာရေးရပြန်တယ်။သုံးလွှာထဲမှာအမတ်ကြီးလေးပါဆွေးနွေးတဲ့အချက်လက်တွေကိုစုံလင်အောင်ရေးသားတယ်။ပြီးတဲ့နောက်ရှင်နန်းရှင်မင်းကြီးစွာ၏လီတော်မှာဆွဲထားတဲ့အစဉ်ရင်ဘဘွားများကိုဖြစ်စည်းယူငင်မိပါတယ်။သူရှင်ယာဇာဒရက်သိရင်ကျွန်တော်တို့ကိုအပြစ်ကြီးစွာတင်ပါတယ်။ကျွန်တော်တို့တခင်ယာဇာဒရက်ကသရဝါတို့ကိုဒုက္ခချမ်းသာမှုပေးလိုတယ်။ဗုဒ္ဓဘုရားသာသနာတော်ကိုမညစ်နွမ်းမနောက်ကြည့်ဇေလိုကြောင့်သိမြင်ကြရပါတယ်။ကျွန်တော်တို့ဟာရှင်သခင်အမိန့်ကိုမဆန့်ကျင်လိုပါ။ရှင်နန်းသခင်အင်းဝပြည့်ရှင်အားလည်းခက်ခဲအောင်မပြုတော့ပါ။အရှင်မင်းကြီးပြန်လည်ရရှိလိုတဲ့အလွဲမျိုးနဲ့ကုထုမျိုးတို့ကိုအရှင်မင်းကြီးကပြန်လည်အနှင်းပါမယ်။မင်းဧဂရင်တပါချစ်ကြည်တော်မူရ၍အင်းဝနဲ့ဟန်သာရီနှစ်ပြည်တော်မိမတိရေမနာဖြစ်ပြီးတော့မှရွှေလန်းငွေလန်းခင်းလိုပါတယ်ဒါမှသာနှစ်ဘက်သောတိုင်းသူပြည်သားတွေလည်းအေးချမ်းသာရပျော်ရွှင်ကြမှာဖြစ်ကြောင်းရှေးဘွားတော်အောက်သို့ဦးခိုက်လျက်နားတော်ရှောက်ဝင်ပါသည်ထိုစာနဲ့သူမင်းကြီးစွာရဲ့လျင်ရန်တွေကရရှိထားတဲ့ရွှေအောင်ငွေအောင်ဘဘွားတွေနဲ့တကွလက်ဆောင်တော်ရွှေတဲ့ငွေတဲ့ပစ္စည်းအုပ်စာများကိုပါပို့ဆက်စေပါတယ်အင်းဝပြည့်ရှင်မင်းကြီးစွာလည်းစာဖို့သူကမွန်လီတက်ဖို့မင်းမကြီးလေးပါရှောက်ထားချက်တွေမင်္ဂလာဖြစ်ပါသည်ငါသဘောတူခွင့်ပြုတယ်လို့မှာပါတယ်အဲဒီနောက်ပန်းစည်းထားတဲ့လီတတာ၃ပန်းတွေကိုတရားမကြံတစ်ပတ်နဲ့တစ်ပတ်အလဲလဲပြုကြတယ်မိုဟမ္မဒ်ကြီးတွေကယာဇာဒရက်စီကိုသွားပြီးတော့မှစစ်ပင်းငိမ့်ပြီဖြစ်ကြောင်းရှောက်တယ်နေယာဇာဒရက်ကလည်းအင်းဝါကြီးတဲ့ပူရီဖြစ်တဲ့အိရှင်မင်းဆင်ပူရှင်နဲ့ပြည်စည်းစားမင်းဆွေတို့စီကိုစစ်ပင်းငိမ့်ပြီကြောင်းကြားရောက်စေတယ်ပြီးတဲ့နောက်တစ်ပတ်နဲ့တစ်ပတ်လက်ဆောင်ပစ္စည်းတွေပေးရကြတယ်မင်းကြီးစွာရဲ့သားတော်နှစ်ပါးလည်းအင်းဝါကိုပြန်ပို့ကြတယ်မင်းကြီးစွာလည်းအလွဲနဲ့ကုတုကိုပြန်ရတော့အင်းဝါကိုပြန်တော်မူတယ်အင်းဝါကိုပြန်တော်မူသည်ကတနည်းပြပြီဒီအချိန်မှာပြည်မျိုးသားတွေကသာယာဝတီမှာဆင်ပူတွေ့တယ်လို့နားတော်ရှောက်တယ်မင်းကြီးစွာကုသိုလ်ကောင်းမှုပြုလို့အေးချမ်းစွာပဲနေခြင်းနဲ့လို့မိတို့ပင်စိုးစီကောင်းမှုဆင်ပြူတော်လို့ကြားလိုက်တာနဲ့မနေနိုင်ဘူးလောဘဥဆောင်တို့တရားပရိကိုချီတော်မူတယ်တရားပရိကိုရောက်တော့ဆင်ပြူရှိမရှိစူးစမ်းစီတယ်ရေးရရအဖြေမရဘူးအဲ့ဒီအခါဟန်တာပရိပင်ရာဇာပရိကစစ်သည်အလုံးရင်နဲ့တရားပရိကြီးဆက်ကိုရောက်လာတယ်မင်းကြီးစွာစောခဲ့ကင်းဆောင်ကရာဇာပရိချီလာကြောင်းမင်းကြီးစွာစီကိုတရင်ပို့တယ်မင်းကြီးစွာကငါမုံပြီကိုလှုပ်ချံမှုလာသည်မဟုတ်ဆင်ပြူရမယ်ဆိုရင်သာလာသည်ငါမှာစင်ကောင်းမြင်ကောင်းတရေကောင်းဘာမှမပါအခုရာဇာတွေ့ချီလာဒီမှာအင်အားကြီးမှလာတယ်။ငါဒီမှာနေလို့မသိပေဘူးလို့မိန့်တော်မူတယ်။မူမတ်ဒီကလည်းထောက်ခံရှောက်တင်ကြတော့အင်းဝါကိုပြန်တော်မူတယ်။တာယာဝတီကပြန်ရောက်ပြီးနောက်နေ့မှာမွန်ညင်းစားသူကြီးဘွားရောက်ပါသူဟန်ဘွားကမြေလူမျိုးကိုထိပါလာတယ်။မင်းကြီးစွာကခတိနောတရဝအပေါင်းဘေးအန္တရာယ်ဖြစ်မဲ့အကြောင်းကိုငါလိုမရှိဘူးလို့ဆိုပြီးမဲ့မိမိနိုင်ငံကိုအခုလိုထိပါလာတော့မနေသာပြန်။ဒါကြောင့်ရပတ်တော်ရှိမျိုးစားရွာစားတွေနဲ့သင်္ကသူစောနောင်းအင်းရင်ပြင်တို့ကိုကြီးချောင်းချီးစေတယ်။မင်းကြီးကိုယ်တိုင်ကတော့ရေချောင်းကတကောင်းတိုင်အောင်ဆန်တတ်တော်မူတယ်။ကြီးကြောင်ကြီးတင်ကသူစောနောင်းအင်းရင်တူရင်တို့ကမြင်းကိုသာကျွမ်းကျင်ပြီးဆင်ကိုမကျွမ်းကျင်ကြ။လေကိုင်းငယ်ခရသားငယ်ရှိတို့ကတော့ကာကိုသာကျွမ်းပြီးမြင်းကိုမကျွမ်းတာကြောင့်မွန်ကြီးရှန်တို့နဲ့ရင်ဆိုင်ကြရမှာတက်ပြက်တယ်။တူဝံဘွားတို့ဘက်ကဖိပြီးတော့မှလိုက်ကြတော့အင်းဝစစ်တီတော်တွေဆုတ်ခွာပြီးစကိုင်းမျိုးကခံကြတယ်။တူဝံဘွားတို့လည်းမြို့ရင်းကိုမဝင်နိုင်တော့မြို့ပြည်ရှိအကြောင်းတွေအိမ်ဒီကူမိတင်ရှို့ကြပါလေ။ဒီတရင်ကိုကြားလာတဲ့မင်းကြီးစွာလဲတကောင်းကအပြင်းဆုံးဆင်းပြီးအင်းဝနေပြီးတော့ကိုပြန်တယ်။ရောက်တဲ့ကမြို့ပြကျုံမြောင်းကရုတ်ရင်သားတွေကိုခိုင်ခန့်အောင်စီးရင်တယ်ရှိကမြမြဖြစ်တင်းပြီးနေတော်မူတယ်မွန်ညင်းရှန်တို့အင်အားက15တက်ရှိတယ်အင်အားတွေများလာတယ်ဒါကြောင့်မင်းကြီးစွာကတောင်ငူစားတောင်တွင်းစားရမဲတင်းစားဝရီညောင်ရန်ပေါ့မြိုင်ပင်လင်စားတို့ကိုအမျက်စစ်ကူလာကြဖို့အမိန့်တော်ချတယ်အခြားခြားသောမြေစားတွေမရောက်မီတီလဝါကအပြင်းချီလာတယ်တင်ကသူစောသောကမြင်းကျွမ်းကျင်တော့သူကောင်းဆောင်တဲ့မြင်းတက်ကိုလက်ရကနေချီးစီပါတယ်အင်းရဲ့တွေ့ရင်ကိုလည်းမြင်းတင်ပြီးလက်ဝဲကနေစီတယ်ငက်ခရသားငက်ရွှေနဲ့တရေကောင်တိတလမရယုံတို့ကိုကာကင်စီပါတယ်တဲကောင်တိတိလမယားယုံတွင်ဒီကညီလင်ကိုလူသူဝန်းရံမိ၍သေးရည်လေးပြီးဆိုပြီးမဲ့လည်းမယုံကျွန်ုပ်လည်းအခုပင်လာလက်တော်မိဆိုတဲ့နည်းအညီမကြမနေရောက်လာတယ်။ဒါကြောင့်မယားယုံတွင်တတိလို့မှန်တဲ့ရာဇဝတော်ကြီးမှဖွင့်ဆိုထားတယ်။ရမဲတင်းစားတိလဝကဆောရဲစွာဆိုတဲ့ဆင်းကိုစီးပြီးထွက်တယ်။ငကရသားငရွှေကကာနဲ့ခုံလိုက်တော့တက်အားလုံးဖမိတုံသွားတယ်လို့ဆိုတယ်။ဒီလောက်အားကောင်းပေါင်းသက်သူဖြစ်ပါတယ်။ရမဲတင်းစားတိလဝလည်းစီစဉ်ထားတဲ့နဲ့တိုက်ခိုက်တော့မုံကြီးရှန်15ရက်စလုံးပြတ်ပါတယ်။မုံကြီးဘက်ကအကြဆုံးများလာတယ်။စကိုင်းကသည်ရွာသစ်တိုင်အောင်သောလမ်းတစ်လျှောက်တိုက်ပွဲကြမွန်ညင်းစစ်သည်တွေကြီးဖြစ်ပါတယ်ဒီလိုရှမ်းတက်တီကုံနေတာကိုအကြောင်းပြုလို့ရှမ်းကုံလို့တွင်ကြောင်းဆိုပါတယ်တိလဝလည်းမွန်ညင်းရှမ်းတို့ကိုအောင်မြင်တော့စေမေလန်တဲ့ကရိယာသုံးပန်းတွေကိုမင်းကြီးစော်ကိုဆက်သားစေတယ်ကိုရိုင်ကတော့မင်းကြီးစင်မဝင်တော့ဘဲနဲ့ရမဲသိန်းကိုဆက်သွားတယ်တိလဝသူ့ထံမဝင်ဘဲနဲ့သူစားတဲ့မြို့ကိုပြန်သွားတာကိုမင်းကြီးစော်စော်ကစိတ်ထဲမသက်မသာဖြစ်တယ်မကြည်မနဲ့ဖြစ်တယ်ဘဝင်မချဖြစ်တယ်ဒါကြောင့်ပညာရှိစီတပြည့်ကိုခေါ်ပြီးရင်ပွင့်စကားမိန့်ကြားတယ်ရမဲသိန်းစားငယ်ကစိတ်အောင်ရင်ဆက်လက်ဆောင်နေတာဆက်စီပြီး90မဝင်မင်းနဲ့ပြန်သွားတယ်ငါ့ကိုမခက်လေးစားပြုတ်လို့တာပဲမလားဘုံတော်ကြီးလာတော့ဘဝရှင်ဗျာပသိန်းတရီကောသလမင်းကြီးကသန္တတိဆိုတဲ့အမတ်ကိုပစ္စတရီဇနဘုတ်ရံကလေးတရအောင်မြင်ကာမြနဲ့ TV မြောက်စင်းတဲ့ကောမင်းစီစဉ်ကို9ရက်ပေးဖို့ပါတယ်ဗျာ
အခုအရှင်ဘုရားရောက်ပေါ်တော့ရပဲတင်းစားတိလဝါကလူမွေးမှာမလီမာလို့ချီတော့ဥခတ်မဝင်မဲ့သွားမိတာကိုအမျက်တော်မရှာတဲ့ညောင်းပါဗျာစီရိပိအမတ်ကြီးကဒီလိုတင်ရှောက်မှသာမင်းကြီးစွာစိတ်တော်ပြေပြီးတိလဝါကိုလက်ဆောင်နေပေးပို့တော်မူတယ်ဒီနေရာမှာရမဲတင်းစားတိလဝါကြောင့်ရေးပြရအောင်မယ်တိလဝါကတတ်တတ်မှသုံးချင်တာပြုံးတာကိုသိကြတယ်မိတိခံမိတိကိစ္စမှာပြုံးတယ်ဆိုတာကိုတော့သိသူနေပါလိမ့်မယ်တတိမာဒေါ်ရင်သာတယောက်ကတိလဝါကိုချက်လက်ဆောင်ပေးဖို့အိမ်မော်ကိုတက်လာတယ်အိမ်မှာတိလဝါမရှိကြောင်းသိတာနဲ့ဒေါ်ရင်သာကလက်ဆောင်ကိုမပေးခဲ့ဘဲနဲ့အိမ်မော်ကဆင်းသွားတယ်တိလဝါရဲ့ဇနီးတွေစောပလဲမြင်တဲ့အခါငါတိလဝါရဲ့ဇနီးမယားဖြစ်ပါလျက်နဲ့ငါကိုလက်ဆောင်မပေးခဲ့ဘဲနဲ့ပြန်သွားတယ်ငါတို့မိမတွေကယောက်ျားတွေရဲ့ဘုံကိုသာမိပြီးအသက်မွေးရတာပါလားလို့သဘောပေါက်နားလည်သွားတယ်တိလဝါအိမ်ပြန်လာတဲ့အခါရွှေပလားနဲ့ချီဆီးပေးတယ်သူဇနီးရဲ့ပြုမှုကိုတိလဝါမြင်တော့ငါမယားဒီနေ့တော့အကြောင်းလို့ရှိရမယ်လို့တွေးပြီးတချိန်ပြုံးတယ်တချိန်မှလည်းမြို့ထိပ်မှာနေပူစာလှုပ်နေစဉ်ရှင်လူတက်တယောက်ဥယျာဉ်ခေါင်းပေါက်ကိုမချုပ်ဘဲနဲ့ဒီအတိုင်းကျုံးထဲမှာရှင်ငုတ်နေတာကိုမြင်တော့တိလဝါတချိန်ပြုံးရည်တယ်တတိယချိန်တိလဝါပြုံးရည်တာကဒီလိုပါရမဲသိမ်းမြို့ဝန်းကျင်မှာမောစစ်တီအထက်ထက်ရောက်လာတယ်မြို့ကိုရန်သူစစ်တီဝိုင်းရင်လိုက်တယ်ဒီအချိန်မှာတိလဝါကကြက်ပွဲကမထဘဲနဲ့အေးဆေးစွာထိုင်ကြည့်နေတယ်သူဇနီးစောပလဲစိတ်မအေးနိုင်တော့တိလဝါရှိရကြက်ပွဲကိုဦးရဖာရပြေးလာတော့တယ်ရောက်တဲ့နောက်အမလီမြို့ပြင်မှာရန်သူတပ်တီအပြည့်ရောက်နေတာတော့ကြက်ပွဲကမထဘဲနေနိုင်တယ်အံ့ပါရဲ့လို့ရင်ဘတ်စီတီပြောတော့တယ်စောပလဲကကြောက်ကြောက်ရွရွထိထိပြပြနဲ့အပြည့်လာတဲ့အတွက်စံကေသာကလည်းပြီးရော့လို့ဒီပုံကိုတိလဝမြင်တဲ့အခါငါမယားပြပါကြီးလာတယ်လို့ပြောရပြီးသူရဲကောင်းမယားယုံတိတလားလို့နဲ့ထွက်ပြီးတိုက်တော့ရန်သူတွေအားလုံးပြေးပါတော့တယ်ရမဲသင်းသားတိလဝကမင်းကြီးစွာစွာခဲ့တဲ့သစ္စာတော်ကိုကောင်းစွာဆောင်ထိန်ပြီးအမှုတန်းနဲ့ရောက်ဖတ်တော်ဖြစ်ပါတယ်မင်းကြီးစွာမှာအကျော်မော်၄ပါးရှိတယ်ရမဲသင်းသားတိလဝတပါးသင်္ကသူစောနောင်းတပါးအင်းရင်တူရင်တပါးလေကိုင်းငခရသားငှရွှေတပါးတို့ဖြစ်ပါတယ်မင်းကြီးစွာကမွန်ပြည်ကိုစစ်ချီလိုက်ရန်နားလိုက်နဲ့စစ်သုံးကြီးတိုက်ခိုက်တယ်စေဘွေးမှာမြမတို့ကအန္တရီပကိုးကိုရတယ်ဆိုပြီးမရှိခဲ့တိုက်ခိုက်ရနေရမှာလည်းပဲမွန်ပြည်ရင်းမှာပဲဖြစ်ပါတယ်စစ်ကြည်တပ်တွေကတော့အင်းဝနိုင်ငံတော်ရဲ့နိုင်ငံရေးစီးပွားရေးလူမှုရေးယဉ်ကျေးမှုအစတီတို့ထိုးထက်ဖွံ့ဖြိုးအောင်ခေါင်းဆောင်ဆောင်ရွက်နိုင်ခြင်းမရှိခဲ့ဘူးလူသူလည်းနဲ့အင်အားများစွာဆုံးရှုံးပျက်စီးခဲ့ရတယ်စစ်သုံးကြီးချီတက်တိုက်ခတ်ပြီးတဲ့အခါမှာတော့မင်းကြီးစွာစွာခဲ့တဲ့စိတ်ဆန္ဒကသူတစ်ပါးနိုင်ငံကိုလည်းအလိုမရှိငါလည်းတတ်တော်ရော်ကြီးပြီဖြစ်လို့ကုသိုလ်ကောင်းမှုများမယ့်အကြောင်းကိုသာအလိုရှိတယ်ခတ်သိမ်းသောတတော်အပေါင်းဘေးဖြစ်မယ့်အကြောင်းကိုငါလိုမရှိလို့မိန့်တော်မူတယ်မင်းဆက်ငါတို့ရှင်ဖို့မယ်ကိုဖွားမြင်ပြီမြတ်စွာဘုရားဒါဝိသာကဆင်းသက်ကြွားရောက်တာကိုရည်စူးလျက်ယရဏပူရအင်းဝနန်းတော်ရင်ပြမှာမြင့်မို့ပဲတဲ့ပင်ဆင်းရင်ကျင်းပါတယ်မြင့်မားလာတဲ့ပြတ်သက်ကြီးကိုဆောက်လုပ်ပြီးရွှေဆောင်နဲ့ငွေဆောင်နဲ့ပြည်များဆောင်နဲ့သုံးသွေးပြုလို့ဆင်းရင်ထားတယ်စီမီတွေထွန်းကြီးပူဇော်ထားတော့ပြတ်သက်ကြီးတစ်ခုလုံးပြူးပြူးပြက်ပြက်လင်းလက်လို့နေတယ်မနက်ပိုင်းကလေးကပဲနန်းရဲ့မြေတစ်ခုလုံးမင်းဆွေစိုးမျိုးလေးနဲ့စီကားလာတယ်ဒီနေ့မှာပဲဘီရင်ကြီးနဲ့မိဖုရားကောင်းကြီးတို့ရဲ့ကတော်ဝဲခံမှုလေးကျင်းပခဲ့ပါတယ်။ညနေမှာရှိတဲ့မင်းကြီးမင်းသားတွေတမီးတော်တွေမင်းဆွေမင်းမျိုးတွေကမင်းကြီးစွာစွာကင်းနဲ့မိဖုရားကောင်းကြီးခမဲမိတို့ကိုစုယုံကြတော်ကြတယ်။ဘီရင်တော်ဆန်သားတော်တမီးတော်တွေကလည်းမြေမုတ်ဘဲတွင်ကိုမိသားစုနဲ့ရောက်ရှိနေကြတော့ဘီရင်တော်တွေကအဲ့ဒီညကမောင်းနေမင်းပဲ။သို့တော်မျိုးစားလေးတင်ကတူငင်နဲ့စောစလာကဒေဝီတို့ရဲ့အိမ်တော်ကတော့စီမီတိုင်းတွေထွန်းကြီးကြတော့ဇိုင်းတော်တို့ကလုံးလင်းထိန်နေတယ်။စိန်တော်ခမကြီးရဲ့ခေါင်းရင်ဘက်မှာပုံတော်တော်နဲ့မြန်မာပြည်ရင်ပညာရှင်တို့ကလက်ကဗေဒဆရာပညာရည်တွေနဲ့ပတ်သက်ပြီးဆွေးနွေးနေကြတယ်။အင်ရှင်ဖြစ်သူတင်ခတငေကဒီဧည့်သည်ပညာရှင်တွေနဲ့အတူဝိုင်းဖွဲ့စကားမပြောနိုင်ဘူး။ခမကြီးတွေမှာခေါတုကပြန်ရှောင်ရင်းကနှုတ်ကလည်းတစုံတရာကိုနှက်ခမ်းလှုပ်ယုံကလေးရွတ်ဆိုနေတယ်။မကြာခဏစိန်တော်အတွင်းဆောက်လုပ်ထားတဲ့ဖွာသင်စင်ရအိနည်းဆံကိုစောင်းနဲ့နားဆွေးနေတယ်။ဖွာသင်စင်ရခမ်းမှာတော့တခင်မဆောစလာကဒေဝီယာတလုံးငယ်တစ်ခုပေါ်မှာလဲလျောင်းနေတယ်။အပြူတော်ကလေးတယောက်ကတခင်မရဲ့နဖူးပြင်ထက်ကချွေးသည့်ချွေးပေါက်တွေကိုတပတ်ငယ်နဲ့အသားအရာတုပ်ပေးနေတယ်။တခင်မရဲ့ဝဲရနဖက်အလေချက်မှာတော့ဒေါ်သူစားနဲ့သူ့လက်ထောက်အမျိုးသမီးတယောက်သူတို့နှစ်ယောက်ကတခင်မရဲ့လက်ပွားပြင်ကိုဆုပ်ကန်ပြီးအားပေးနေတယ်။တခင်မခံစားနေရတဲ့ဝေဒနာကတပြည့်ပြည့်အရှိန်မြင့်လာတော့မခံမရနိုင်အောင်နားကျင်လာတယ်။သို့တော်လည်းတခင်မကညှဉ်းညွတ်ခြင်းမပြုအန်ချိတ်ပြီးတင်းခံနေတယ်။အသံမထွက်ဖို့ထိန်းချုပ်ထားနိုင်ပေမဲ့လည်းမိမိခန္ဓာကိုယ်ကိုတော့မထိန်းနိုင်ရှာဘူး။ဝေဒနာပြင်းထန်လာလေလေလှုပ်ရှားရုန်းကန်မိလေလေပဲ။တော်သူစားကတိခဏလို့ပါသခင်မဖေဟာမိသူစားနားမှာရှိပါတယ်အချိန်မတန်သေးလို့ပါမကြခင်မှာဒီဝိရဏယူပြစ်လိုက်တယ်လို့ပျောက်ကင်းသွားပါစေမယ်ဖေဟာလို့အားပေးနေတဲ့ရင်သခင်မရဲ့ကိုယ်နိဒါကိုအသာအရာပြုပြင်ပေးနေတယ်မင်းသားမင်းသမီးငယ်ပေါင်းများစွာကိုဖွာတန်စင်ပေးခဲ့ဘူးတဲ့တော်သူစားရဲ့လက်ကအချိန်နည်းရဲ့ကိုကောင်းစွာနားလည်ပြီးဖြစ်တယ်တိတ်မကြပါဘူးအချိန်ကြာရောက်ပြီကိုအဲ့ဒီလက်ဒီကတစ်ဆင့်တော်သူစားသိလိုက်တယ်သခင်မဖေဟာအသက်ဝဝရှူတော်မူလိုက်ပါစိတ်ကိုစူးစီးပြီးခပ်ပြင်းပြင်းအားသွင်းတော်မူပါဟုတ်ပြီဟုတ်ပြီဒီတိုင်းခပ်ပြင်းပြင်းလေးအားဆိုင်လိုက်ပါအောင်ဖေဟာဒေါ်သူစားကနှုတ်ကလည်းပြောလက်ကလည်းသူတောင်းဝန်သူထမ်းဆောင်လိုက်တဲ့အခါမှာတော့ဥဝဲဆိုတဲ့အတန်ကလေးနဲ့တူ
လူသားလေးတဦးကလူလောကတွေကိုချောမောစွာနဲ့ရောက်ရှိလာတော့တယ်။ဒေါ်သူစားကကလေးငယ်ကိုစစ်စစ်ကြည့်ရှုလိုက်တယ်။ဘာလေးလဲအင်္ဂါဆုံးရဲ့လား။မင်းကလေးတော့မင်းကလေးလို့အာရဝန်သာရေရွပြီးမှတခင်မဆောစလာကဒေဝီကိုရှောက်တင်တယ်။မှန်လားပါ။သမီးတော်ကလေးဖောင်းမြင်ကြောင်းမှာတခင်မဗျာချစ်စရာတလုံးတစ်ခဲကြည့်ပါဗျာ။ဒီလိုတင်လျှောက်ပြီးတာနဲ့မိမိရဲ့လက်ထောက်အမျိုးသမီးရဲ့အကူအညီကိုယူပြီးပြုပယ်ကိစ္စမှန်သမျှကိုတွက်လက်စွာလှုပ်ဆောင်နေတော့တယ်။တခင်မရဲ့ဝေဒနာကလည်းအိုဝဲဆိုတဲ့အသံကြားရတာနဲ့ပဲယူပြစ်လိုက်သလိုပျောက်ကင်းသွားပြီမို့ပြုံးနိုင်ရည်နှံဖြစ်ပြီ။သမီးတော်ကလေးဆိုတာနဲ့ပဲပို့ပြီးဝမ်းသာသွားပါတယ်။သူ့ဦးမင်းအုပ်ကကိုဖောက်တန်ဆင်ပြီးတဲ့နောက်သမီးတော်လေးတယောက်လိုချင်နေတယ်မလား။အဆောင်တော်ဧကမ်းမှာခေါတုတ်ကပြန်ရှောင်းရင်ကတစ်ချိန်လုံးနားဆွနေတဲ့မျိုးစားမင်းတိန်ကတငယ်ကကလေးငယ်ရဲ့ဦးဝဲအတန်တက်တက်ကိုကြားလိုက်ရတာနဲ့တောကကြီးလွှမ်းနေတဲ့မျက်နှာပြင်ဟာကြည်လင်ဝင်းပါသွားတယ်။လေသာပရင်းဘောက်ကတစ်ဆင့်ပြင်ပလောကကိုလှမ်းကြည့်လိုက်တယ်။အရှိစီကနေဆူဆူပရမညာသွေးရောင်ကြီးတွေမှဖြာချနေပြီ။တိန်ကတငယ်ကဖောက်တန်ဆင်ပြီးစားရင်သွေးငယ်ကိုကြည့်လို့မြေလုံးစောနဲ့ကတ်တုတ်ကလေးလှမ်းလိုက်တယ်။ဒီအခါမှာဖောက်တန်ဆင်ပြီးကြောင်းသတင်းပို့ဖို့ရောက်လာတဲ့အပြူတော်ကလေးနဲ့လီကားအတက်ဆင်းမှစုံပြီးကြတယ်။အပြူတော်ကလေးကဒီခဏတော့မူပါဗျာ။ဖောက်တန်ဆင်ကန်ကိုကြွားရောက်ဖို့မသိတော့ကြောင်းပါဗျာလို့တားမြစ်သတိပေးပြီးသမီးတော်ကလေးဖောင်းမြင်ကြောင်းမိခင်ရောကလေးပါကျမ်းမာစွာရှိကြောင်းပါဗျာလို့လက်အုပ်ချီပြီးရှောက်တင်လိုက်တယ်။တင်ကသူငယ်လေးပုံတော်နဲ့မြမဘေးတဲ့ပညာရှင်တို့ရှိရာကိုလှမ်းလာပြီးအချိန်တော်မှတ်အပြူတော်ကလေးရဲ့သတင်းပို့ချက်ကိုပြောပြတယ်။နကဘေးရင်အရာမှာတပတ်ကန်းကတက်ကြွကြတဲ့ပညာရှိတွေကတော့သမီးတော်ကလေးရဲ့ဇာတာဆက်လက်ကိုတွက်ချက်ကြတယ်။ဒီလိုတွက်ချက်ကြတာကိုစောင့်နေရခြင်းကပြီးမြို့သားမင်းတိန်ကတငယ်ဖို့အသီးမခံနိုင်သိကျင်လာပြီ။ဒီလိုနဲ့သမီးတော်ကလေးရဲ့လက္ခဏာနမိတ်ကိုမေးတော်မူတယ်။သမီးတော်ကလေးမှာအင်းဝါရွှေနှန်းတွင်မင်းငါးဆက်တိုင်းတိုင်းမိဖုရားဤကံဖြစ်မိမလွဲပါမြို့သားမင်းဒီဟောကင်းကိုကြားတော့တိန်ကတငယ်ကအတိုင်းမသိဝမ်းသာပီတိဖြစ်သွားတယ်။ဒီအခိုက်မှာပဲနူးညံ့ပျော့ဤလာတဲ့ပိတ်ဆအနည်းနဲ့ထွေးပတ်ထားတဲ့သမီးတော်ကလေးကိုသူကမဲတော့တိန်ကတုံငယ်စီကိုဒေါ်သူစားကိုတိုင်ပွေယူလာပြီးရှူစားစီတယ်။ဘေးရင်ပညာရှင်တွေကလည်းသမီးတော်ကလေးရဲ့အသွင်မြင်ကိုကြည့်ရှုအကဲခတ်လိုက်ကြတယ်။မွေးကင်းစားသမီးတော်ကလေးကနီးစွေးစွေးနှကမ်းပါကလေးကိုတင်းတင်းစိတ်ထားတယ်။မျက်ကုံရည်ရည်ကလေးအောက်ကမျက်လုံးကလေးအစုံကိုမိတ်ထားတယ်။ဖောက်ပါကလေးပတ်ထားတဲ့ပိတ်စာတွေကရုံကန်လှူရှာရင်ပေါ်လာတဲ့လက်ကလေးနှစ်ဖက်ကလည်းတင်းတင်းဆုပ်လို့ဘေးရပညာရှင်တွေကသမီးတော်ကလေးရဲ့အသွင်မြင်လက္ခဏာကိုကြည့်ပြီးခေါင်းတညိညိမြို့သားမင်းတိန်ကသူကလီတာရဲ့သမီးတော်လေးကိုကြည့်လို့မဟုတ်ပါရှူလို့မဟုတ်ပါဖြစ်နေတယ်။သို့တော်လည်းအချင်းချင်းရှူစားခွင့်မရ။ဒေါ်သူစားကသမီးတော်ကလေးရာလွန်စွာနှုတ်နဲ့လုံးနဲ့အတွက်ထလောက်ရှူစားရတာကိုချင်းတဲ့တော်မူပါလို့ရှောက်တင်ပြီးသမီးတော်ကလေးကိုအတွင်းဆောင်ရှိတခင်မစီကိုခေါ်ဆောင်သွားတော်တယ်။တင်ကတငယ်ကသမီးတော်ကလေးအတွက်နာမည်ပေးမင်္ဂလာပြုလို့ရမယ့်ရှက်အထိမဆိုင်လို့ဘူး။ဒီလိုနဲ့ပညာရှင်တွေကိုအခုပဲအမိနာမရွေးချယ်စီတယ်။ပုံနာပညာရှင်နဲ့မြန်မာပြည်ရင်ပညာရှင်တို့တွေ့ချက်ကြတယ်ညှိနှိုင်းကြတယ်။ပြီးတဲ့နောက်တင်ကသူငယ်စီကိုရှောက်တင်ကြတယ်။အမိညာခေါ်စရာကရှင်ဖို့မေပါဗျာ။တင်ကတငယ်လေးဒီနမဲကိုနှစ်သက်သဘောချတော့ပညာရှင်တွေကိုစုတော်လက်တော်တွေချီးမြှင့်တော်မူတယ်။ဒီရှင်မို့မေကဂုံးမောက်ကစားဆိုတော်စိန်ရကျော်သူဦးဩကသူ့ရဲ့ကဝိလက္ခဏာတပ်ပုံကျမ်းမှာမင်းဆက်ငါးသွဲရှင်မို့မေနန်းလေတင်းဒီသားလို့ဆက်ဆိုခဲ့တဲ့ရှင်မို့မေပဲဖြစ်ပါတော့တယ်။ဘေးမင်းကြီးစွာစောကဲကတရားမင်းတဲ့တူရင်မကိုက်တို့ကိုဆင်မြန်းထားတယ်။မိဖုရားကောင်းကြီးခမဲမိကယရနာအတိပြီးတဲ့ရွှေသင်းချက်ရွှေဥရှောင်းဆိုတဲ့ခေါင်းဆောင်တော်တစားယရနာအတိပြီးတဲ့ရွှေအင်းကြီးစပိုရိရွှေစင်အတိပြီးတဲ့ရွှေပန်းကိုရှင်နာကနာပါအတိပြီးတဲ့အဖိုးတသိန်းထက်တဲ့ရွှေတမင်းတို့ကိုဝဆင်ထားတယ်။တစ်ဖက်မှာတထောင်တန်တဲ့ဗရမ2000လုံးနဲ့ပြောင်းလဲတောက်ပနေတယ်။မင်းကြီးနဲ့မိဘကောင်ကြီးတို့ကမင်္ဂလာဆင်တော်နဲ့မြို့ကိုလှည့်လည်ပူဇော်ကန်းနဲ့အလွန်သာယာကြည်နိုးပွဲရကောင်းတဲ့ချိန်ကာလမှာကောင်းမြတ်တဲ့မင်္ဂလာခါတော်ကိုယူပြီးမြို့ရင်းကိုထွက်တော်မူတာဖြစ်တယ်။အင်းဝမြို့သူမြို့သားတွေကလမ်းပြေးဝဲရမှာဝတ်တော်ခါစားကြပြီးတော့မှမင်းမိဘနှစ်ပါးတို့ကိုကောင်းကြီးဩဘာပေးလို့စုမုံကောင်းတွေတောင်းကြတယ်။မင်းကြီးကတရားမင်းလိုအကျင့်သီလနဲ့ပြည့်ဝပြီးအင်းဝမြို့သူမြို့သားတွေကိုရင်ဝင်သားခဲ့သူမြတ်တရားဤသူအဖြူမဲမခွဲခြားဘဲနဲ့အောက်ချုပ်ပါမယ်ဆိုတဲ့အထင်မှတ်ကိုပြသခြင်းလက္ခဏာနဲ့စင်တော်ဘောကနေပြီးတော့မှဝန်ခံကတိပြုတယ်လို့မှတ်ထူနေကြတယ်။မြို့သူမြို့သားတွေကမင်းကြီးပေါ်ဒီလိုမှတ်ထူကြသည်ကလည်းမှန်ပါတယ်။ဘေးမင်းကြီးစွာကအဘေးကန်းကြီးတွေရဲ့ရောတယ်နှလုံးတော်ကောင်းမွန်တည်ကြည်တယ်။ပညာရှိတို့စကားကိုနားတော်မူပြီးပြည်ထဲစီပင်သားရွာပြောတယ်။ဘလောက်ထိအဘေးကန်းကြီးတွေရဲ့ရောတယ်ဆိုတာကိုကြည့်ပါ။တခါကအသေးတယောက်ကဟင်းကောင်းတစ်ခွက်မင်းကြီးကိုဆက်တာတယ်။ဒီအတွက်တစ်နှစ်ကိုအခွန်တော်တစ်ထောင်ရတဲ့ကြီးရွာကိုမင်းကြီးကစုချတော်မူတယ်လို့မှန်တဲ့ရာဇဝင်ကြီးမှဖော်ပြထားတယ်။တိုင်းကလေးလည်ပြီးတဲ့နောက်နန်းတော်ကိုပြန်ရောက်ရင်မင်းမိပြန်နှစ်ပါးတို့ကပလင်တော်ထက်မှဆံမြန်းနေကြပြန်တယ်။ရှေးဦးသောရာထူးအလိုက်ဝတ်ဆောင်အပြည့်ဝတ်ဆင်ထားတဲ့မြို့ထဲရာတန်းကြီးရဲ့ကတော်ချင်းကိုခံယူတယ်။အဲဒီနောက်မှာမိမိရဲ့လက်အောက်ခံထီးဆောင်မင်းတို့ကတော်ချတာကိုခံယူတော်မူတယ်။မင်းမိပြန်နှစ်ပါးကိုကတော်ဆက်သားကြတဲ့လက်ဆောင်တော်တွေကိုလက်ဆောင်တော်ယူမှုကဇင်းရင်းတွေကမှတ်သားပြီးထိမ့်သိမ့်လို့ဆံရကိုပို့ရတယ်။ကတော်ကံပွဲကြီးကပြီးဆုံးသွားပြီ။မင်းမိပြန်နှစ်ပါးလည်းအတွင်းတော်ကိုဝင်တော်မူကြတယ်။တတောင်တတာရှိဖို့ဝလဲတော်တွေကိုလဲလှယ်ကြတယ်။ခရိုင်းဆိုရင်ဝယ်လဲတော့လဲပြီးတာနဲ့အနားယူတော့မူကြမြဲဖြစ်တယ်ဒီကနေ့တော့အနားမယူကြသေးဘူးဒီကနေ့မှလည်းအတိုင်းငယ်မလဲမီ
တမတော်တင်ကတငယ်ကအထူးဝင်ခွင့်တောင်းခံပြီးမြေတော်လေးရှင်ဖို့မေကိုဖွာတန်စင်ပြီးကြောင်းရှောက်တင်လာတယ်မြေတော်လေးတို့ကြားလိုက်တာနဲ့မင်းကြီးကမိဖုရားကြီးပါအတိုင်းမသိဝမ်းမြောက်ဝမ်းသာဖြစ်တော်မူကြတယ်မိဖုရားကြီးသမီးတော်ရင်ဆောစလာကဒေဝီကမိဖုရားတန်စင်နဲ့မြေမာလေးကိုရှူစားလို့စောကလည်းထပ်တန်းနေတယ်ဒီလိုနဲ့ဝလဲတော်လေးလဲလဲပြီးတာနဲ့အချမ်းရနေငယ်နဲ့တင်ကတငယ်နဲ့ဆောစလာကဒေဝ
ူအခန်းစားဝင်ရောက်ကြရသမီးဦးတိုက်ကြရသမီးမလားအခုတော့မထင်မှပဲနဲ့မင်းတစ်ပါးကိုယ်တိုင်ကြွားရောက်လာကြတော့အချွေရန်ကြီးကခြေမကန်မိလက်မကန်မိဖြစ်ကုန်ကြတယ်နေရတော်တွေအမြန်ခင်းကြတယ်မိမိပြန်တစ်ပါးနေရတော်ယူပြီးကြတာနဲ့ဘိုးတော်ဘွားတော်တွေရှူစားဖို့မြင်းမကလေးရှင်ဖို့မယ်ကိုရှိတော်ကိုသွင်းလာတယ်ဇိုင်တော်ရဲ့အရှင်သခင်တွေဖြစ်တဲ့တမတ်တော်သင်္ကသူနဲ့သမီးတော်ဆော့စလာကဒေဝီတို့ကခမဲတော်မေတော်တို့ကိုဦးတိုက်ကြတော့ကြတယ်ဘိုးတော်ဘွားတော်တို့ရဲ့အရှူစားကမင်းသမီးကလေးရှင်ဖို့မေကဒီကနေ့မနက်ကမှလူလောကထဲရောက်လာသူမှဘာမှမသိအရင်းရံကိုယ်တော်ကြည့်ရှုနိုင်စမရှိသေးဘူးမျက်လုံးကလေးတွေမှိတ်ပါးစပ်ကလေးတွေကတခါတည်းလှုပ်စီလှုပ်စီလက်ကလေးနှစ်ဖက်ကလည်းရက်ကန်ရက်ကန်နဲ့ချက်မျက်နှုတ်ပေါ်ရကောင်းပါတယ်ဒီလိုလှူရှားနေတဲ့မျိုးတော်လေးရှင်ဖို့မေကိုရှူစားရင်ကမိမိပြန်နှစ်ဖက်ကပီတိတွေဖြစ်နေကြတယ်ရင်ဝင်တဲ့တဲ့နေခံစားနေကြတယ်ဒီလိုရှူစားနေစမှာပဲမင်းသမီးကလေးရဲ့ပါးစပ်ကလေးကဟလာပြီးအဲ့ကနေ့အတန်ထွက်လာတယ်နှုတ်ကြိုးစားလို့ပဲလားအလင်းရောင်အားကောင်းတဲ့နေရာမှာခြားခြားနေရလို့ကတိကအောင်ခန်းစားရလို့လားအချားတစ်ခုကြောင့်ဖြစ်မယ်သို့တော်မင်းကြီးစွာနေမီဘုရားကြီးရဲ့စိတ်ထဲမှာတော့သူတို့ကနှုတ်ဆက်စကားဆိုတယ်လို့ကိုလိုရဆွဲတီးပြီးဝမ်းမြောက်ဝမ်းသာဖြစ်တော်မူကြတယ်။ဒါအချင်းမြင်းနဲ့ဆိုတယ်မလား။ဘယ်မင်းမြတ်တို့ဝမ်းမြောက်ဝမ်းသာဖြစ်ပြီးဆိုတော့စိတ်ချင်းနဲ့အနှစ်သက်တော်မူပြီးဆိုရင်သူတို့လက်တော်တွေချီးမြှင့်တော်မူစမြင်ဖြစ်တယ်။အခုလည်းမင်းကြီးစွာစောကဲကရှင်ဖို့မယ်အတွက်အကောင်းဆုံးစုကိုချီးမြှင့်တော်မူတယ်။ဒါတော့နဲ့တမီးတော်တို့နာခံကြစီမြေတော်လေးအချင်းနဲ့အရွယ်သိရင်ရွှေနားရင်တက်စင်မင်္ဂလာတို့ကငါကိုယ်တိုင်ဆင်ချင်းပါပြတော်မူမယ်။တမတ်တော်နဲ့သမီးတော်တို့ကအစအိမ်တော်အမှုသစ်တွေမင်းပရိသတ်တွေအားလုံးဝမ်းမြောက်ဝမ်းသာဖြစ်ကြတယ်။ရှင်မုမေကလေးရဲ့ကံကုသူထူးပုံကလည်းအံ့ဩမဆုံးဖြစ်နေကြတယ်။မေတော်မီပြားကြီးခမဲမီကသမီးတော်စောကလာကဒီဝီကိုမှာချစရာရှိရာဒီမှာပြီးတဲ့နောက်မင်းမီပြားနှစ်ပါးကလည်းရွှေနားတို့ကိုပြန်လဲကြွားမြန်းတော်မူကြတယ်။မင်းကြီးမီပြားကြီးတို့နဲ့အတူပြင်ဆိုင်တို့ကိုလိုက်ပါခဲ့ကြတဲ့မင်းမူတန်ချွေရန်သိမိတွေကတဆင့်ရှင်မုမေတရင်ကနန်းတော်တို့ကလုံးပြန်နှံ့သွားတယ်။အဲဒီကတဆင့်မင်းဆွေဆုံမျိုးတွေရဲ့အင်တော်တွေကိုအဲဒီကတဆင့်မျိုးတော်အတွင်းရှိရက်ခွက်အသီးသီးကိုပြန့်နှံ့သွားတော်တယ်။နမ်းမျိုးအတွင်းမှာမူးမက်တွေအချင်းချင်းတွေးကြရင်လည်းရှင်ဖို့မယ်အကြောင်းပဲပြောပြကြတယ်။ကျို့တို့မင်းကြီးရဲ့ကံကလည်းထူးသည်မမြွေပဲစော်ခဲမင်းဖြစ်မလား။ဟောအခုမြေတော်လေးကြတော့လေဘေးနဲ့ပညာရှိကဝိတို့ရဲ့ဟောဆိုချက်အရမင်းငါးဆယ်လုံးမိဖုရားကြီးဖြစ်မှာလေ။တတနေပါဦး။မူးမက်ကြီးကဘူးသူရကျွဲလို့မေးအောင်ပဲ။ဒီမြေတော်ကလေးအနယ်တော်ကိုသိရင်လင်းဆန်းမအောင်။ဒီလိုဗျ။တောင်နှင်းမျိုးစားပွင့်လာဦးတရားပတိဆိုတာဝန်မင်းကြားဘူးမှာပေါ့အဲ့ဒီပွင့်လာဦးတရားပတိကိုဒဇီရှင်မင်းကြီးရဲ့မြောင်းနှမ်းမိဖုရားကမြင်တဲ့သမီးတော်စောပလင်းနဲ့ဆုံဖက်ပေးရမှာသားတော်သင်္ကသူစောနှောင်းကိုဖွားမြင်တယ်တခါသင်္ကသူစောနှောင်းနဲ့တရားမင်းရှင်စောနဲ့သမီးတော်စောမြတ်ကိုလက်ဆက်ပြီးပြန်တော့သင်္ကသူကိုမြင်တယ်ဗျသင်္ကတကယ်ကိုမင်းကြီးစွာစောကဲနဲ့မိဖုရားကောင်းကြီးခမဲမီတို့ရဲ့သမီးတော်စောစလာကဒေဝီနဲ့ဆုံဖက်ပေးပြန်တော့အခုရှင်ဖို့မေကလေးကိုဖွားတန့်စင်းတယ်ဒီလိုဆိုတော့ရှင်ဖို့မေရဲ့မျိုးစင်စကမင်းမျိုးဆက်စီကြီးဘူးမသားရတယ်ဗျ။နမျိုးတွေမှာမုံမက်ဝင်ကြီးတို့ဒီလိုအချင်းချင်းမင်းမြန်ကြတယ်။အမျိုးသမီးပိုင်းကတော့ရှင်မုံမေမျိုးဆက်ဆက်ကိုစိတ်မဝင်စား။သူတို့စိတ်ဝင်စားတာကရှင်မုံမေရဲ့ကံကောင်းခြင်းမင်းဆက်ငါးသွယ်တန်းတန်းပြီးပြားဖြစ်မတဲ့မာကုသိုလ်ရှင်ပဲ။တွိုင်းလိုက်ရင်တွေးကြတိုင်းမိမချင်းဒီအကြောင်းပြောရတာကိုကတွင်တွေးလာတယ်။အခုဆိုရင်မင်းကြီးဆော်ဆော်ကဲအင်းဝါထီနံကိုစိုးစင်လာတာနှစ်ပေါင်း26နဲ့ချာချောင်းခဲ့ပြီမို့မြမရွရရင်ချင်းမှုဖြတ်ဖြတ်စာပေဂီတာတို့ကိုလည်းထုတ်တက်ဖွင့်ပြနေတဲ့အချိန်လိုဆိုရပါမယ်။တရားချင်းမကုံတဲ့လေလူတို့ကကုသံရံဝင်လွန်စွာထိုးတဲ့ဖွံ့ဖြိုးတဲ့အတွက်ရွှေမရှားငွေမရှားစာဝတ်နေလေပြည်လေကြတဲ့အတွက်ပျော်ရွှင်စွာနေကြရတယ်။အင်းဝရွှေမျိုးတော်မှာဟိန္ဒူတရားပုံနာတသွဲတဝဲရကန်ရှဲလူမျိုးတွေအပြင်ပန်သေးတို့စာသေးတို့လည်းလာရောက်နေထိုင်ကြတဲ့အတွက်ကုံစီကုသံရံဝင်များစွာတွင်ကျင်းနေတယ်။ရေလန်းကလည်းရေစုံရေစံလေတွေလာရောက်ကြတဲ့အတွက်အင်းဝစေကံကစီကားလာတယ်။ဒီလေတွေကစာကုံသားကိုရေရိုရေငန်ကုံတွေအခွက်တကောက်ပါဖျားပလုံးမကြံတင်းဆောင်လာကြတယ်။ပါလာသမ ्या ကုံလေးရောင်းမလောင်အတွင်ကျေလာတယ်။အင်းဝစိတ်ကန်းဟာကုံလေးတွေဝင်ထွက်နေကြတော့စီကားနေသလိုစိတ်ကန်းတနေရာမှာလဲစင်နေမြင်းတွေရေချနေတဲ့အတွက်စီကားနေပြန်တယ်။လူအစီကားဆုံးသောနေရာကဈေးကျူတော်ကြီးပဲဖြစ်တယ်။ရွှေငွေရတနာတန်တာပလဲချောင်းမြက်ရွေးဗရမ ्या စားတဲ့ရတနာတွေကိုလူချင်းမမောပွေရခင်းချင်းရောင်းချနေကြတယ်။ဒီလိုရတနာထမ်းမှာတကြွေသမီးတွေကြီးရတဲ့မျိုးသမီးတွေနဲ့စီကားနေပါတယ်။တကြွေသမီးတွေကအရွယ်စင်းကလည်းနုပြူလှပဝတ်စားစင်ထားကြပုံကလည်းမိုးကကျလာတဲ့မိုးနဲ့သူစားလားထင်မဲ့မားရတယ်။စုလေတရံထုံးပွဲထားတဲ့စံကေတာထပ်မှလည်းရတနာတွေစီချဲလို့နဘူးပြင်ထပ်မှတော့ရွှေရောင်တဝင်းဝင်း
လက်ဘေးမှာလဲစိန်ချောင်းလဲဆွဲနေဘုရားသခင်စိန်မြန်းထားတဲ့တရားသမီးကကျူကန်ကျူနဲ့တပတ်တည်းကိုလည်းရှင်မလွှမ်းခြုံထားတယ်ပြီးပြည့်စုံတဲ့ယန္တနာတွေဝတ်ဆင်ထားပေမဲ့အသက်အစမ်းလေးတွေဝယ်လို့သီးတော့ယန္တနာတန်းမှာဒီဇိုင်းဝင်ဒီဇိုင်းအတွက်လှည့်လည်ရွေးချယ်ဝယ်ယူနေကြတယ်ဒီလိုယန္တနာတန်းမှာတရားသမီးတွေသမကပြင်းပြင်းထန်ထန်လာမျိုးချွေတဲ့ဆယ်ကျော်သက်အရွယ်လုံးမငယ်ကလေးတွေကိုလည်းတွေ့ရတယ်သူတို့ရဲ့စံကေတာအတွန်းနဲ့ငယ်ကလေးတွေကိုမိတ်ဆွေစုံထုံးလို့တချို့ကျတော့လည်းကြက်တောင်စည်းကလေးတွေနဲ့နားကလည်းမျက်စိရွှေနှောင်းကိုပန်ဆင်ထားကြတယ်မျက်တောင်ကလေးတွေကော့ညွတ်လို့လက်ပြားကလေးတွေကလည်းဒဏ်နေရကတော့ရေစုပ်ပြန်းထားတဲ့အတွက်မွေးချင်လို့နေတယ်ရွှေအင်ကြီးရွှေသမင်ဝတ်ဆင်ပြီးခါမှလည်းရွှေကားစီကျိုးနဲ့ရစ်ပတ်ထားကြတယ်ဒီလိုလှပစွာနဲ့ဝတ်စားထားတဲ့ရောင်စုံလုံးမပြုတ်ကလေးတွေကလည်းသူတို့အုပ်စုနဲ့သူတို့ပျော်တယ်ပြုံးပြုံးရန္နာတန်းမှာသာလူစီကားတိမဟုတ်အင်းဝါပြည့်ချီတဲ့တိရောင်းချကြတဲ့ဆိုင်တန်းဒီဘက်ကလည်းလူစီကားလာတယ်ဒီအထည်တန်းတွေမှာတော့ဂျာမပြူဦးလူကုန်တန်းသာမန်လူတန်းစာစုံနေလာတယ်လူကုန်တန်းမျိုးသားတွေကအင်ဂျီဖြူရှီလက်ပွားတွေဝတ်ဆင်ကြတယ်ပစိုးကတောင်ရှိပစိုးပါအခုအတိုင်းအတာရပေး20လောက်ရှိပါတယ်သူတို့ကောင်းမှသူရဲ့အမွှေးနဲ့လှုပ်ထားတဲ့အုတ်ထုတ်ဆောင်းထားကြပါတယ်သူတို့ထနေကြတဲ့ယောက်ျားတွေကိုတပိုင်းသာအင်ဂျီဆင်မြန်းပြီးပခုံးကိုပလာချဲထားတယ်ပစိုးရှိကိုဝတ်ဆင်ထားကြတယ်ပစိုးရှိကအခုအတိုင်းအတာရ10ပေလောက်ရှိတယ်တချို့ဝါးဘက်နဲ့လှုပ်ထားတဲ့ခမောက်ကိုဆောင်းထားကြတယ်များသောအားဖြင့်ပန်းရဲ့ကောင်းမောင်းကိုပေါင်းကြတယ်ကိုတပိုင်းပေါ်အင်ဂျီတွေကယောက်ျားများဖို့တစားတွေဖြစ်ပါတယ်အမျိုးသမီးတွေကတော့ကိုဘမဖြူယောင်ပြင်စားကိုလွှမ်းခြုံပြီးပန်းရဲ့အုပ်ကိုလဲမှရစ်ပတ်ထားကြတယ်ဒီလိုစီရင်ထုံးဖွဲ့ဖို့မြမရခိုင်အလုံးနဲ့အသက်မဝန်းကျောင်းတဲ့မိသားစုတွေကရက်လုတ်ပေးကြတယ်ဒီလုပ်ငန်းကိုလုပ်ငန်းကြတဲ့အိမ်ဒီမှာအိမ်လုံးချက်ဘယ်သူမှမအားကြဘူးဘိုင်းငယ်ဝါဖက်ချီချချီရှယ်လုပ်ဖွဲ့ရှိသမျှလုပ်ကြရတယ်ဝါရွှေနေနဲ့အပြာရောင်ဖက်ပြီးရက်လုတ်ဖို့ချီကိုလည်းကိုယ်တိုင်စီးဆူကြတယ်ရောင်စုံချီရပြီဆိုရင်မိမိတို့ပညာကိုဖော်ထုတ်ဖို့လက်ရက်ကန်းစင်မှာရက်လုတ်ကြတယ်ဒီလိုဝါကုန်းမှာအထည်လေးဖြစ်ကိုရအောင်ဆောင်ရွက်ရတဲ့မြမရခိုင်ပညာကမင်းကြီးစွာစွာလက်ထက်မှာတိုးတက်ထွန်းကားနေပြီနေဆောင်လာပြီဖြစ်တော့လင်းရောက်တပြီးပြီးအားနေလာတယ်။လူစီကားလာတဲ့ဈေးကျိုဈေးကြီးထဲမှာလည်းဝယ်သူတွေပါလာတယ်။ဆိုင်ခန်းတွေပြေးပြီ။အင်းဝါရွှေနှန်းတော်မှာသာမြင့်မှုပွဲကျင်းပသည်မဟုတ်အင်းဝါမြို့တွင်ရက်ွက်ဒီမှာလည်းမြင့်မှုပွဲကျင်းပကြတယ်။ဒါကြောင့်အမောင်တန်းလာတာနဲ့တာယာဂျီနီဝေယကောင်းလာတဲ့ဆိုင်သံပုံစံစီပြောသံတို့တညံ့ညံ့တစ်ချင်းချင်းနားဆင်အောင်ကြားနေရတယ်။အခုလိုအခါကြီးရကြီးပွဲသမင်းကြီးကျင်းပနေချိန်မှာဘသူမှအိမ်ထဲမှာမနေလို့ကြ။အိမ်လုံးချုပ်ပွဲပြင်ကလေးကိုထွက်ကြပြီးပွဲစီလျှောက်ကြ။တပြိုတပါးစားတော့ကြတဲ့အစီကားလာတယ်။ရွှေအင်းဝသားတွေကဗုဒ္ဓဝါဒီတစ်ဖြစ်ကြတဲ့အားလျော်စွာဌာနသီလဘာဝနာလို့ဗုဒ္ဓမြတ်စွာထားရှိခဲ့တဲ့လူတို့ကျင့်ဖို့ကိုလည်းလိုက်နာကြတယ်။ပေးကလူတန်းကြတာကစားတော့ဖွေရည်မကုန်နိုင်မခန်းနိုင်အောင်ပေါများလာတယ်။တလလေးကတရားနာကြတယ်။တကြီးရွယ်မိဘတွေကိုလည်းပူဇော်ကြတော့ကြတယ်။အင်းဝရွှေနှန်းနဲ့မိရှုတန်းစင်ခဲ့တဲ့သမီးငယ်ကလေးရှင်ဖို့မဲမွေးဖွားခဲ့တဲ့အင်းဝနေပြည်တော်ကဝန်ကျော်ထေဝါစွာနဲ့ရှင်တန်းစီပင်ဖွံ့ဖြိုးလျက်ရှိနေပြီ။မင်းကြီးစွာစွာခဲကမွန်ပြည်ကိုစစ်ချီလိုက်ရန်နာလိုက်နဲ့လက်တီအတော်ချာညောင်းသွားတယ်။အခုတော့မင်းကြီးရဲ့စိတ်ဆန္ဒကသူတို့ဘာနိုင်ငံကလည်းအလိုမရှိတတ်တော်ရွယ်တော်လည်းကြီးပြီဖြစ်လို့ကုသိုလ်ကောင်းမှုများပဲအကြောင်းကိုသာအလိုရှိတော်မူတယ်။ခတ်တင်းသောတရားပောင်းဘေးရန်နဲ့ဖြစ်မဲ့အကြောင်းကိုအလိုမရှိဘူးလို့မိန်ကြားတော်မူတယ်။ဒီစကားနဲ့ညီကုသိုလ်ပောင်းများမဲ့အလို့ကိုသာဆောင်ရွက်တော်တယ်။မင်းကြီးစွာမိဖုရားကြီးရှင်စောကြီးနဲ့ညီမတော်မိဖုရားစခိုင်းစောအုံမတို့ကစခိုင်းဘက်မှာချောင်းဆောက်လို့ဝရကံမြေလူတယ်။မင်းကြီးကမိဖုရားရဲ့ကောင်းမှုတော်ကိုများစွာချီးမြှောက်တော်မူတယ်။ကိုယ်တိုင်လည်းရေဆက်သွင်းချအမျှပေးစီတော်မူတယ်။ဒီကုသိုလ်တော်အတွက်ချောင်းဆောက်ရည်ထူတော်မူတယ်။မင်းကြီးစွာစောကဲကမိဖုရားတစ်ပါးရဲ့အကြောင်းဆောင်အလူတော်ကိုသရာကြီးပြပန့်မှုတော်မူခဲ့တယ်။ကောင်းမှုကုသိုလ်စိတ်အဟုန်ကမင်းကြီးစွာရဲ့ရင်ထဲအသေးနှလုံးထဲတိုင်အောင်ရိုက်ခတ်သွားတော်တယ်။မင်းကြီးစွာရဲ့ကောင်းမှုကုသိုလ်ပြုလို့စိတ်ကရက်တက်မသွားပါ။မိမလေးရှင်မှုမဲ့မွေးကင်းစားကအချိန်တည်းရဲ့နောက်ထပ်မင်္ဂလာကိုကိုယ်တိုင်ကျင်းပပေးမယ်လို့မိန့်ကြားခဲ့တယ်မလား။အခုမြေချစ်ကလေးရဲ့အသက်တောင်မှ9နှစ်ရှိပြီ။နန္ဒလီအယမိတော်ကလေးဒီအသက်9နှစ်ကနေ12နှစ်အရွယ်အတွင်းနောက်ထပ်မင်္ဂလာပြုလို့စမြဖြစ်ပါတယ်။အခုအချိန်တန်ပြီ။ဒါကြောင့်ဒီကနေ့ညီလာခံမှာဆိုရင်တော့ဒီကိစ္စကိုဆွေးနွေးဖို့အဆုံးဖြတ်တော်မူတယ်။တာမန်အဖြစ်ညညီလာခံမှာမူမဲ့တွေစုံလင်စွာတက်ရောက်ခြင်းမရှိဘူး။ညလည်းကြောက်တဲ့မူမဲ့တွေသာတက်ရောက်လို့ရှိကြတယ်။ဒီကနေ့ညမှာတော့ညညီလာခံကိုမူမဲ့တွေအားလုံးမိဖုရားတွေအားလုံးတက်ရောက်ဖို့မင်းကြီးစွာကမိန့်ကြားလိုက်တယ်။ညီလာခံကျင်းပမဲ့ခမ်းမကြီးအတွင်မှာအလင်းတိုင်တွေထွန်ကြီးထားပြီးပရိသတ်တွေစုံကြီးစွာတက်ရောက်လာကြတယ်။ညညီလာခံမှာမင်္ဂလာရှိတဲ့ကိစ္စတွေကိုသာဆွေးနွေးကြတော့ပေါ်ပါလွတ်လပ်တယ်။ယာရုကြီးသူမူမဲ့အချို့ကလက်ဖို့ကိုဒီတော်မှယူလာကြတယ်။အကြခင်မှာပဲမင်းကြီးစွာကြွရောက်လာတယ်။ညီလာခံစားနဲ့မင်းကြီးစွာကနောက်ထပ်မင်္ဂလာကိစ္စကိုဆွေးနွေးတော်မူတယ်။မြို့တော်မှာလေးရှင်ဖို့မယ်အရွယ်တော်ရောက်လာပြီမို့လို့နောက်ထပ်မင်္ဂလာပြုလုပ်တော်မူမယ်။ဘယ်အချိန်မှလုပ်ရင်ကောင်းမလဲလို့မင်းကြီးကစကားဆတယ်။ညီလာခံခမ်းမတစ်ခုလုံးငြိမ်သက်နေတယ်။ဘယ်သူမှမလျှောက်တင်ကြဘူး။မိဖုရားရဲ့နှုတ်ကအသံထွက်မလာပြီမဲ့သူတို့ရင်ထဲမှာတော့လျှောက်တင်စရာတွေများစွာရှိတယ်။ထို့သောမင်းကြီးကိုမလျှောက်တင်ဝန်းတဲ့အတွက်ငြိမ်နေကြတယ်။မင်းကြီးကမိဖုရားရဲ့ဘက်ကိုမျက်လုံးတစ်ချက်ဝေ့ကြည့်ပြီးမိဖုရားတွေကလည်းမေမေတို့တဘောကိုပြောအောင်ကြားလို့စကားလမ်းကြောင်းဖွင့်ပေးလိုက်တယ်။အဲဒီကတော့နန်းမိဖုရားရှင်စောကြီးကမှန်လားပါ
ဘုန်းတော်လွန်တရားကြီးမြတ်တော်မူတဲ့ဘုရားရှင်ဗျာမြေတော်ကြီးရှင်ဖို့မင်းရဲ့နောက်ထပ်မင်္ဂလာကိုလာမယ့်နေဝင်လာအတွင်းမှာကျင်းပရင်ကောင်းမယ်ထင်ပါတယ်ဗျာလို့ရှောက်တင်တယ်။ကောင်းလေစွာနေုံဆိုတော့အပူအားလေးလျှော့လာပြီလို့မင်းကြီးကသဘောတူတယ်။ညီလာခံကမ်းပေါ်မှာခဏတိတ်ဆိတ်သွားပြန်တယ်။မင်းကြီးစွာကမိဖုရားတွေကိုလှမ်းကြည့်ပြီးမယ်မင်းတို့ပြောစရာရှိတယ်ထင်ပါဘုန်းမလေးလေးရှောက်တင်စီဗျာလို့မင်းချလိုက်တယ်။ရှောက်တင်တယ်မတင်သင်စဉ်းစားချင်းချင်းနေတဲ့မိဖုရားစကိုင်းစိုးမှလည်းအခုမှပဲရဲဘုံကိုရှောက်တင်လိုက်တော့တယ်။ရှောက်တင်ပါတယ်မင်းကြီးဖုရားမင်းကြီးရဲ့ရင်သွေးတော်များမှမွေးဖွားတန်ဆင်ခဲ့တဲ့မိယောက်ျားမြေမင်းကလေးတွေကလည်းအရွယ်သင့်နေကြပြီမို့လို့ရှင်ပြုဒါသမင်္ဂလာကိုတပါးလေးချီးမြှင့်ပေးပါဖို့တောင်းပန်အပ်ပါရဗျာ။ကောင်းပါဗျာရှင်ပြုကနားထွက်မင်္ဂလာပါတခါတည်းခံခံနာနာကျင်းပါမယ်။ရှင်ပြုရဲ့မြေတော်တွေနားသားကြမဲ့မြေမလေးများစင်းကိုတင်ပြကြစေလို့မင်းကြီးဆော်ဆော်ခဲကဝမ်းသာအားရမိန့်ကြားတော်မူတယ်။မှန်လားပါမင်းကြီးရဲ့ဆန္ဒတော်အတိုင်းရှင်ပြုဒါသမင်္ဂလာတော်ပြုလုပ်ဖို့ရက်ကောင်းရက်မြတ်ကိုရွေးချယ်စေတဲ့ကြောင့်ပါဗျာလို့စီရီပြေမကဖြည့်ဆွတ်လျှောက်ထားတယ်ဟုတ်ပြီသားပဲကဲကဲဘုန်းတော်တွေကအခါတော်ရွေးကြစီမင်းကြီးလည်းမိန်တော်မူပြီးတဲ့နောက်အတွေ့တော်ကိုဝင်တော်မူတယ်ညညီလာခံဆဲပြီရှင်မြတ်သားသာမင်္ဂလာသတင်းကအိမ်ဝရွှေနေတော်တစ်ခုလုံးကိုပြန့်နှံ့သွားတယ်အဲဒီကတည်းကစင်ပြန်ဆန်တော်အိမ်နေစီကိုပြန့်နှံ့သွားတယ်ဒါကြောင့်ရှင်မြတ်သားဖို့အရွယ်ရောက်ကြပြီဖြစ်တဲ့မြေတော်တွေအားလုံးဝမ်းမြောက်ဝမ်းသာဖြစ်ကြတယ်အလုံးပြောရွှင်နေကြတယ်ဝမ်းမသာနိုင်သူမပြောနိုင်သူတူဥသာရှိတယ်သူကတော့ရှင်ဖို့မယ်ပါဘာကြောင့်များဝမ်းမသာနိုင်ပါလိအခြားခြားသောမြေမကလေးတွေပါသူနဲ့အတူနားထွေးပြီးမဲ့တရင်ကိုကြားတာနဲ့ရှင်ဖို့မယ်ကလေးမကြည့်မနဲ့ဖြစ်တော်တယ်။သူ့တဘောကနေရာတကာတိတ်ဆုံးကနေချင်းနေအခွင့်အူးကံဖြစ်လို့တယ်။ဘိုးတော်မင်းကြီးစွာကအစအားလုံးရဲ့အလေးပေးမှုဂရုစိုက်မှုကိုရယူလို့တယ်။အခုတော့အများနဲ့တန်းထုတ်ထားပြီးနားသားရမယ်ဆိုတဲ့ကရှင်ဖို့မယ်မကြည့်မနဲ့ဖြစ်နေတော်တယ်။ဘုန်းတော်တွေလည်းမင်္ဂလာအခါတော်ကျင်းပဖို့ရက်ကောင်းချက်မဲ့ကိုတွက်ချက်ကြတယ်။ဒါပေမဲ့ညှိနှိုင်းကြတယ်။ဒီလိုနဲ့တက္ကရာ962ခုညီမလာပြည့်ရ6ရက်နေ့ကိုမင်္ဂလာအခါတော်နေ့အဖြစ်အသတ်မှတ်ပြီးမင်းကြီးစီကိုတင်ပြလျှောက်ထားကြတယ်။တမတ်ပြီးတဲ့ရက်မှနောက်ပိုင်းမှာအင်းဝရွှေနေတော်ကအစမြို့တော်တရားလုံးတန်ရှင်းတရားအောင်ဆောင်ရွက်ကြတယ်။ခန္ဓာတရက်ခန္ဓာအောင်လှပတဲ့လှပအောင်မွမ်းမံကြတယ်။မြို့တော်လေးပြည့်လေးရက်စလုံးချင်းချင်းတင်းတင်းဆင်နွှဲမိမှုမြို့တော်သူမြို့တော်သားတွေလည်းပါဝင်ဆင်နွှဲဖို့ပြင်ဆင်ကြတယ်။ဇေယံဇေဝေတွေကလည်းရောင်းမှုဝယ်ဖို့စုဆောင်ကြတယ်။ဘွဲစည်းတွေဒီကတော့ဘွဲကင်းရှိမယ့်အရက်ကိုနားတော်ဆက်ဆက်တမျိုးတော်လုံးလှုပ်လှုပ်ရှားရှားတက်တက်ကြွကြွဖြစ်နေကြတယ်။အခါတော်ပြီးတဲ့နေ့ရက်ကိုရောက်လာပြီ။မနက်တဘူစန္နာကြီး9နိုင်လောက်အချိန်ကစပြီးတော့ပညာရှိမူလောမတ်တော်တွေမင်းကြီးမင်းသားတွေဆွေတော်မျိုးတော်တွေတပွဲပွဲရောက်လာကြတယ်။လေးမြေလေးရရှိတန်ဃာတော်တွေကိုပိတ်ပိတ်ပြီးဆွေတော်တွေဆက်ကလူတန်းတယ်။ရှင်ဖို့မင်းနဲ့အတူအင်းရှင်မင်းဒရာဖျားရဲ့သမီးတော်မင်းလာထွတ်အောင်မင်းကြီးစွာရဲ့သမီးတော်မင်းပရမများသားတော်ရန်အောင်မင်းရဲ့သမီးတော်စောချမ်းသာသားတော်ကျော်စွာသားတော်စောဆွေနဲ့သမီးတော်ဆိုမင်းဝိမလာတီဝီစသူတို့ကမြင်တဲ့မြေတော်ကလေးတွေကိုပလင်တော်ရဲ့လက်ဝဲဘက်မှာတလွန်ငယ်လေးနဲ့ဆန်းနေစေတယ်ပလင်တော်ရဲ့လက်ရဘက်မှာတော့ရှင်လောင်မင်းသားလေးတွေကမင်းကြီးမင်းသားတွေဝတ်ဆောင်မှုဝတ်လို့သလုံငယ်ကလေးတွေနဲ့ဆန်းနေတယ်။ရှင်မြို့နာသားငယ်မင်းသားငယ်မင်းသမီးငယ်တွေရဲ့မိဘနှစ်ပါးတို့ကလည်းသလုံငယ်တွေရဲ့နှီးမှာဆန်းတော်မူကြတယ်။မင်းကြီးစွာစွာကဲတဲ့မိဖုရားကောင်းကြီးတို့ချွာလာခြင်းမရှိသေးပါဘူး။ဒါကြောင့်အချင်းချင်းအာလာပါတာလာပါပြောဆိုကြတယ်။မင်းသားတွေကအခုလိုခွင့်သာခိုက်မင်းသမီးကလေးတွေကိုသာရှုစားတော်မူကြတယ်။ဒီမင်းသားတွေထဲမှာပြည်စည်းစားမင်းဆွေနဲ့ရှင်သိဒ္ဓတို့ညီတော်လည်းပါပါတယ်။မင်းဆွေကနားထွေးသလုံဘက်စီကိုလှမ်းကြည့်လိုက်တယ်နာသာခံမဲ့မင်းသမီးကလေးတွေကအသက်9နှစ်ကနေ12နှစ်သားရှိသေးတဲ့အတွက်ကလေးငယ်တွေတဘာဝမင်းပရိသတ်ဘက်ကိုလှန့်ကြည့်ကြအချင်းချင်းစကားပြောကြနဲ့လွတ်လပ်ပြောရှင်နေကြတယ်။နောက်ထပ်သူလင်းအလေလောက်မှဆန်နေတဲ့မင်းသမီးကလေးကတော့မင်းသားတွေစီကိုလည်းမျက်လုံးမကစားမင်းပရိသတ်တွေကိုလည်းမကြည့်မျက်လုံးမချထားပေမဲ့သူ့ရှိတလန်လောက်အကွာစီမှသာသူ့အကြည့်ကိုပြန့်ကျက်ထားတော့ဒမှုထူးကြနေတယ်။မင်းဆွေကသူ့နဲ့ကက်ရဆန်းနေတဲ့ညီတော်ရှင်သေးတဲ့ကိုတူတူကလေးလှမ်းမိလိုက်တယ်။ဒီမှာညီတော်နောက်ထပ်သူလင်းအလေလောက်မှဆန်နေတဲ့မင်းသမီးကလေးကဘသူတဲ့တော့ရှင်သိဒ္ဓကနာထွင်းတလုံးဘက်စီကိုလှမ်းကြည့်ပြီးနောင်တော်မိတာကအိန္ဒိတခွဲသားနဲ့ဂျမ်းပြင်ကိုကြည့်နေတဲ့မင်းသမီးလားအေးဟုတ်တယ်အဲ့ဒါဘသူတို့အဲ့ဒါရှင်ဖို့မယ်လीနောင်တော်ရခမဲတော်ဖရာရဲ့အသေးကြောင့်မာလီပေါ့တိန်ခတငယ်နဲ့ဆောစလာကဒေဝီတို့ရဲ့သမီးစေရေးစီရနဲ့ပတ်သက်ပြီးတော့မှတိန်ခတငယ်အိမ်ကိုငါမချခဏရောက်ပါတယ်သားတော်လေးမင်းအုပ်ကကိုပဲတွေ့ရတယ်ရှင်ဖို့မယ်ကလေးကိုတော့တခါမှမတွေ့မိဘူးဘယ်တွေ့မလဲနောင်တော်ရဒီဒီတရာပြောရစားအယူကလေးကခမဲတော်မင်းကြီးနဲ့ခေါင်းကြီးမိဖရာတို့ကခေါ်ယူထားကြတာကိုအရွှေနဲ့မလိုက်အောင်တွက်လက်ချက်ချတယ်အခင်းပါတယ်အရေးခဲကိုလည်းသိတဲ့မင်းကြီးကိုရက်တော်ဆက်ရတာနဲ့ဖနှက်တော်ခင်းပေးရတာနဲ့အင်မတန်အလိုက်သည့်ဆိုပဲအမေညီကရှင်ဖို့မေချောင်သိလာကြည်လားသိဆိုညီကနန်းတော်တွေလက်ပတ်သွားနေတယ်မလားလူတဲ့လူချင်းဆောင်မောင်းနောင်တော်ရဲ့ညီတော်နောင်တော်စကားပြောနေစင်မှာပဲမင်းကြီးစွာစွာခင်းနဲ့မိဖုရားကောင်ကြီးကိုချွတ်လာကြတယ်မင်းတစ်ပါးစလုံးမင်းမြောက်တစားရီခံချားစွာနဲ့ဝတ်ဆင်ထားကြတယ်ခင်းကျင်းထားတဲ့တလုံးတော်ထက်မှနေရာယူပြီးတာနဲ့ဘုံတော်တော်ကြီးကကျွေသိန်းကိုမှုတ်လိုက်ပါတယ်ရှင်မြတ်နာသာမင်္ဂလာခန္ဓာကစတင်ပြီးဘုန်းတော်တော်ဒီအားလုံးမင်္ဂလာကားတွေကိုရွေးဆိုကြတယ်။ပြီးတာနဲ့နာသာပြီးမဲ့မင်္ဂလာမောင်မတွေကဆာယာမင်းသမီးကလေးတွေရဲ့နားတွေကိုရွှေအပ်နဲ့ထွင်းလိုက်ကြတယ်။
နာသာမင်္ဂလာဝဲကအောင်မြင်စွာပြီးဆုံးသွားပြီဖြစ်လို့မင်္ဂလာစီတော်ကြီးကိုရွှေသံကထွက်ပေါ်လာတယ်။အရှင်တော်နေရာထားတော်မူပြီးတော့မှရွှေနတ်တော်ဆောင်ရဲ့အပြင်ကိုကြွားချီတော်မူတယ်။မေရိသက်အားလုံးလက်အုပ်ကြီးကားတော်ပြုကြတယ်။မင်းတပါးနဲ့နောက်တော်ပါးကရှင်သာမဏေလောင်းမင်းသားငယ်တွေထွက်လာကြပါတယ်။ခမ်းမဆောင်ကြီးအပြင်မှာအသင်ဆောင်ဆိုင်နေတဲ့မြင်းပြူနှကောင်ဆွဲတဲ့လှပတဲ့ရင်ရထားကြီးပေါ်ကိုမင်းတပါးတတ်တော်မူတယ်။ရှင်သာမဏေလောင်းတွေကကာကျိုးရစာဆုံလင်းစွာဆင်ရင်ထားတဲ့မြင်းတွေပေါ်ကိုအထင်းတော်ကြီးတွေကတင်ပေးကြတယ်။ရှင်လောင်းတွေနောက်ကပြေးခရရှင်ပါသဲဆောင်လာတဲ့တန်တွေသူပြူပြူတွေပြီးတော့ယာရုအစင်းလိုက်မင်းမှုထမ်းတွေမင်းကြီးနဲ့မိဖုရားကောင်ကြီးတို့ဦးဆောင်ပြီးရှင်သာမဏေလောင်းတွေကိုနန်းတော်မှသည်ပင်လေကြီးသင်္ကရာဇာကျောင်းတော်ကိုအခမ်းအနားနဲ့ပို့ဆောင်တော်မူတယ်။ကျောင်းတော်ကိုရောက်တာနဲ့ရှင်လောင်းတွေကိုဘေးဒီသွင်းနဲ့အခမ်းအနားစတင်တယ်။ဘေးဒီမင်္ဂလာဆိုတာကအဘိဓေကမင်္ဂလာပဲဖြစ်တယ်။ဦးထိန်မှာရည်သွန်းလောင်းခြင်းပဲဖြစ်တယ်။ဘေးဒီသွင်းခြင်းရင်ကျင်းမှုကရှင်ပြူရှင်အဓိကအကြောင်းရင်းမဟုတ်ဘူး။သို့တော့ရှင်ပြူပွဲအလှကိုပို့ပြီးတော့မှလှပတိုင်းမြင့်စီတယ်။အမှန်စစ်စစ်သားယန္တနာကိုရှင်သာမဏေဘောင်ကိုပို့ဆောင်ခြင်းအဓိကအချက်ကပိခရာရှိပါဆုံးလင်းစွာနဲ့သရဏဂုံကိုပြည်ပြည်သက်သက်ရွတ်ဆိုနိုင်ဖို့ရှင်ကျေးဝုကိုဆောင်ထိန်နိုင်ခြင်းပဲဖြစ်ပါတယ်။ဒါကပဲဗုဒ္ဓနိကျရှင်ပြုခြင်းဖြစ်တယ်။အခုလည်းရှင်သွေးတော်မင်းသားကလေးတွေကဇာရတော်တန်ဃာတို့ရဲ့ရှေ့မှာသရဏဂုံကိုပြည်ပြည်သက်သက်ရွတ်ဆိုနေကြပြီ။မကြာခင်မှာပဲရှင်ပြုမင်္ဂလာခန္ဓာအောင်မြင်စွာနဲ့ပြီးဆုံးသွားတယ်။သာယတနာလေးတွေမိဘတွေကသာသနာ့အမွေခံဖြစ်ကြရပြီမို့ပီတိတွေပြားနေပါတော့တယ်။ဒီမင်္ဂလာခန္ဓာတပင်မှာထင်ထင်ရှားရှားပေါ်ပေါ်လွင်လွင်ဖြစ်ခဲ့တာကနာသာမင်္ဂလာဆင်ရင်တဲ့မင်းသမီးကလေးရှင်ဖို့မရဲ့ရှင်မဝနိုင်တဲ့အလှပဲဖြစ်နေပါတော့တယ်။အသက်ရှင်နေရရှင်မမေမိဖုရားဖြစ်အင်းမပြင်းမင်းကြီးစွာစောကင်းကဟန်သာရီပင်ရာဇာထွင်းနဲ့စစ်သုံးချိန်တိုက်ပြီးကြပြီ။တက်ခရာဌာနကမုံလို့ဌာနီဖြစ်တယ်။စစ်တပ်ရမှခြေကင်းလက်ကင်းသားတွေအချိန်မှသာတက်ခိုက်တယ်။မိုးကြိုင်အင်းဝကိုပြန်တယ်။အင်းဝတို့ကဟန်သာရီကိုရတယ်ဆိုတာမရှိ။နောက်ဆုံးအင်းဝကအုပ်ချုပ်တဲ့မြန်အောင်ကိုရာဇာထွင်းတက်ခိုက်သိမ်းယူတဲ့အတွက်မင်းကြီးစွာစောကင်းစစ်ချီရပြန်တယ်။ရာဇရွေကဂုထုမြို့ကိုပြန်ပေးတဲ့အခါစစ်ပြေငိမ့်ပြီးတော့မှတပတ်ကိုတပတ်လက်ဆောင်မလာပေးခံတုံလဲပြီးအင်းဝကိုပြန်ခဲ့တယ်။မင်းကြီးစွာစောကဲကငါလဲတတ်တော်ရတော်ကြီးပြီးကုသိုလ်ကောင်းမှုများမဲ့အကြောင်းကိုသာလို့ရှိတယ်။ခတ်သိမ်းတော်တော်အပေါင်းဘေးဖြစ်မဲ့အကြောင်းကိုငါလိုမရှိဘူးလို့မိန်တော်မူတာနဲ့အညီကောင်းမှုတွေကိုသာပြုတော်မူတယ်။မင်းကြီးပြုခဲ့ပြီးတဲ့ကုသိုလ်တော်တွေကအင်းဝရွှေစည်းကုန်းနဲ့အကြောင်းတော်ရွာသိကြီးစည်းကုန်းနဲ့အကြောင်းတော်ညောင်ရဲမစည်းကုန်းနဲ့အကြောင်းတော်ပေါ့ဝစည်းကုန်းနဲ့အကြောင်းတော်မြောက်ဘက်ကစွန်းနဲ့စည်းကုန်းနဲ့အကြောင်းတော်အမြင့်မြတ်မှာကျောင်းတော်ကြီးတိဆောက်တော်မူပြီးတိပိနေတကွာလူတော်မူတယ်။သာသနာပိုင်မင်းကျောင်းလို့တင်ပါတယ်။အဝထံတော်စီကုန်းနဲ့ကျောင်းတော်မြင့်မှုစီကုန်းနဲ့ကျောင်းတော်ထက်ကြီးရမရေနာကူဖျားတော်ကိုတည်ထားတော်မူတယ်။ကုသိုလ်ကောင်းမှုတွေကိုပြုလုပ်တော်မူရင်မင်းကြီးစွာစောကဲကတတ်တော်90တွင်းကိုချင်းချင်းဝင်ရောက်လာတယ်။ဇေယျကစကားပြောလာပြီ။ရခင်ကလို့တွက်လက်ဖြက်လက်ချင်းမရှိတော့ဖျားရီရောက်လာတယ်။ဖျားရီရောက်လာမှတော့မရဏရောက်လာပြီမလွဲ။မကြပါဘူးမင်းကြီးစွာကမရဏသိမင်းနဲ့စခင်ရတော့တယ်။ရှကင်းစစ်ပွဲတွေလိုသားတော်တွေလောက်ကမျိုးစားရွာစားတွေဝိုင်းဝန်းတိုက်ခိုက်လို့မရဘူးမင်းကြီးနဲ့မရဏသေမင်းကြီးတဦးချင်းရှင်ပြန်ရတဲ့စစ်ပွဲဖြစ်ပါတယ်မင်းကြီးကအာထုတိုက်ခိုက်ပြီးမဲ့သေမင်းကိုတိုက်ခိုက်နိုင်စက်မရှိတော့ဘူးနောက်ဆုံးမှာမရဏစစ်ပွဲမှာမင်းကြီးစွာစောကဲရှုံးနေတော့တယ်အင်းဝါစံမင်းကြီးစွာစောကဲနှက်ပြဆန်းတော်မူပါပြီမင်းကြီးစွာရဲ့အရရာကိုသားတော်အင်းရှင်မင်းဆင်ပြေရှင်ထရဗျာကဆက်ခံတယ်အင်းဝါဒီနေ့မှာအေဂျင့်စွာနဲ့ဆန်စားတဲ့ဆင်ပြေရှင်ထရဗျာကငားလာကြတဲ့ကဒေါက်ကစားထွက်လို့တဲ့ဆန္ဒဖြစ်ပေါ်လာတယ်ဒီလိုနဲ့မူးမဲအပေါင်းချန်ရလို့အောင်မေလရက်ကိုဒေါက်စာထွက်တော်မူတယ်။သမင်ကိုတွေ့ပြီးလိုက်ကြတယ်။ဆင်မရှင်ကိုမူးမဲတွေလိုက်လို့မမီ။သမင်နောက်လာရင်ကဆင်မရှင်တယောက်တည်းတောနဲ့တည်းရောက်သွားတယ်။အဲ့ဒီတော့လည်းမှစောကြီးတစ်ပါးကောင်းကင်ကဆင်းကြလာပြီးဒီလိုဆိုတယ်။မင်းကြီးသင်ခီယူတင်လက်ရရေးကိုငါအားပြီးတော့မင်းကြီးလိုသမီးအတက်ကိုငါတင်ပြီးမယ်။အခြားတက်ကိုငါမလို့နှစ်သမီးကိုသာငါလိုတယ်လို့ဆင်မရှင်မင်းကမိန့်တော်မူတယ်။ဒီအခါစောကြီးကလက်ဖြောက်တီးပြီးတော့မှမန်းမုံလိုက်တော့ကောင်းကင်တက်ကနှစ်သမီးတစ်ပါးကျလာတယ်။စောကြီးကမင်းကြီးကိုအပ်လိုက်တယ်။မင်းကြီးကလည်းနတ်သမီးနဲ့ပြောပါပြီ။နတ်သမီးကွယ်လွန်သွားတယ်လို့မနဲ့ရာဇဝင်တော်ကြီးကဆိုပါတယ်။အဲဒီနေ့ကစပြီးတော့မှဆင်ပြေရှင်တရာဘုရားကနှလုံးတော်မတည်မငြိမ်ဖြစ်လာတယ်။ရတ္တိနိုင်စွမ်းမရှိဖြစ်လာတယ်။အင်းဝမြို့တောင်မင်းလင်နာမှာစီးကွန်စီတီတော်မူတယ်။အင်းဝမြို့တောင်မင်းလင်နာမှာစီးကွန်စီတီတော်မူတယ်။ကာလာကြတော့မင်းကြီးရဲ့မတည်မတတ်ဝေဒနာပြင်းထန်လာတယ်။ထီလန့်ရှင်ကူအောင်မှာတယောက်တည်းငားများနေတတ်တယ်။ဒီအခွင့်ကောင်းကိုယူပြီးစကိုင်းစာရာစာသိဉ္ဇံကနန်းလူဖို့လော်ကားလီတော်နဲ့လာတယ်။လော်ကားထက်မှာစစ်တူရင်မင်းမှုမတ်တို့စီးတဲ့လေးမှာဆင်ထားတဲ့ကျောမော်နေတဲ့အမိုးတင်ပြီးစီးလို့အင်းဝဘက်ကကူးလာတယ်။လော်ကားလီမစားခင်မှာပဲလေပြင်းကျလာတယ်။ရာစာသိဉ္ဇံလည်းစစ်တူရင်နဲ့တကွာကျပြီးအနှိမ့်စာရောက်ပါတယ်။ဆင်မရှင်တရပြဒီလိုမင်းရမတည်နိုင်ရှိခြင်းမှာအထင်းတော်တကောင်းစာငနောက်ဆန်လှုပ်ချင်လိုက်တယ်။နန်းစည်းစိမ်ခုနလသာခန်းစားပြီးတော့မှလက်ရဆန်းတော်မူတယ်။တကောင်းစာငနောက်ဆန်ကဆင်မရှင်ကိုလှုပ်ချင်ပြီးအင်းဝထင်းထန်းကိုတက်တယ်။မူလမတော်ဒီအားလုံးဆုယုံတိုင်ပင်ကြပြီးငနောက်ဆံကိုလှုပ်ချလိုက်ကြပြန်တယ်ပြည်တဲ့နောက်ဆင်ပြေရှင်တရာဘုရားရဲ့ညီတော်ပြည်စီမျိုးစားမင်းဆွေကိုမင်းပြုတ်ဖို့ရှောက်ကြပါတယ်မင်းဆွေကဝမ်းသာအားရလက်ခံပါသလားသူပြန်ပြေတာကိုကြည့်ပါဦး
ငါမအင်အားအလုံးရင်းလည်းမရှိဘူးဦးကြီးတော်ရမဲသင်္သာမဟာပြောက်မှာတော့တိုက်စင်60မြင်းရှိရာဘိုးကြီးတထောင်ရှိတယ်ဦးကြီးတော်ကသာမင်းပြူပါစီတော့ဒီလိုပြောပြီးထင်းတန်းကိုလွှဲလိုက်တယ်မင်းဆွေကလက်မခံတော့မူမက်တူလဲရမဲသင်္သာမဟာပြောက်ကိုမင်းပြူဖို့အတွက်ချီးပင်းရပါတော့တယ်ဒီတရင်ကိုမင်းဆွေရဲ့ညီတော်ရှင်သိတဲ့ကြားတယ်ချက်ချင်းညောင်တော့စီဝင်တွေ့ပြီးအခုလိုမေးလိုက်တယ်ကြားရတဲ့တရင်စကားအမှန်မင်းလားနောင်တော့မှန်တယ်ညီတော်ငါမအင်အားနေတယ်ဦးကြီးတော်မဟာပြောက်ကိုပဲမင်းပြူပါစီလို့ငါဆိုလိုက်တယ်မင်းဆွေကပြန်ပြေတော့ဖြစ်ရလိမ့်နောင်တော့ရေနောင်တော့စားတဲ့ထမင်းကိုသာလွှဲပေးခြင်းပေးပါမင်းစည်းစိမ်ကိုလွှဲပေးရတယ်လို့ကြားပဲမကြားဘူးပါဘူး။နောင်တော်ပြောမိပြီကိုရှိစီတော့နောင်တော်အသားလေးညီပြတိုက်ယူပေးမယ်ဆိုပြီးမြင်းကိုအပြင်းနဲ့တယ်။မူမတ်တီရှောက်တင်ချက်အရမဟာပြောက်လည်းအလုံးရင်းနဲ့အင်းဝါကိုချီလာတယ်။စကိုင်းအင်းတောင်ရံအမြင်အရက်ကိုရောက်တဲ့အခါခေတ္တစကန်းကြတယ်။ဒီအချိန်မှာရှင်သိတက်ကအလုံးရင်းနဲ့ရောက်လာပြီးမဟာပြောက်ကိုတရဲဝင်တိုက်တယ်။အမတ်မဲစကန်းကြရန်သားချင်းဖြစ်လို့မဟာပြောက်ပြန်လည်ကုကန်ချင်းမရဘဲနဲ့ကျွန်မကုန်တယ်။မူမတီကလည်းဆူယုံတိုင်းပဲညီတိုင်းပြီးအလုံးသဘောညီတဲ့မျက်စိမျိုးစားမင်းဆွေကိုပဲနန်းတင်ကြတယ်။နောက်တဲ့အချိန်မှာတက်ကရစ်963ခုနှစ်မင်းဆွေအသက်29နှစ်ရှိပြီ။မင်းဆွေကနောက်တဲ့ပြီးတဲ့နောက်ပကံရွှေစည်းကုန်ဈေးကိုသွားရောက်ဖူးမြော်တယ်။ဒီအချိန်မှာအရှိတောင်တော့ကတကြားမင်းပြုလို့လူတန်းနဲ့ချင်းသေးရုပ်ကနားပါဦးလေထောင်ပြီးတော့မှအမြင့်ချီပြီးမြူးတူးရှင်ပြတာကိုအင်းဝဘရင်မင်းဆွေတွေ့မြင်ခဲ့တယ်။အဲဒီညမှာတစုံတယောက်ကမင်းဆွေကိုမင်းကောင်အမိခံလေသည်လို့ပြောချောင်အိမ်မက်မြင်မှတ်တယ်။ဒီလိုနဲ့မင်းကောင်ဆိုတဲ့ဘွဲကိုခံတော်မူတယ်။ဘုရင်မင်းကောင်ကမိမိရဲ့အင်းဝနိုင်ငံတော်ကြီးအေးချမ်းသာယာပြီးဘွားပြောစီခြင်းနဲ့ဒါကြောင့်ခမဲတော်မင်းကြီးဆိုတဲ့လက်ထက်ကလေးကဒါပေဆွေးနေအကြံပေးခဲ့တဲ့ပညာရှိအမတ်ကြီးစီတပြည့်ကိုမေးတော်မူတယ်။စီတပြည့်အမတ်ကြီးကဘုန်းတော်ကြီးလာတော်မင်းကြီးမြတ်တော်တရားကိုရှေ့ရှုတော်မူပါပြည်သူတို့၏အမွေနှင့်အခွန်တော်စသည်တို့ကိုအဆက်ဆက်တော်မင်းတို့ထက်တတ်တာရမယ်ဆိုပါကဘွားပြောတရားစီမံပါလိမ့်မယ်ဗျာလို့တင်လျှောက်တယ်။ပြီးတော့ထပ်မံလျှောက်ထားပါဦးမယ်ဗျာ။ဖြည့်ကြီးရှင်ဖြစ်တဲ့မင်းတို့ကပြည်သူကုန်ကိုမလဲရပါဗျာ။ဆိုလိုတာကပြည်ကုန်နဲ့တူတဲ့ယသိယဟန်ပညာရှိတို့ကိုအမျက်တော်ရှိမစုံမစမ်းမထောက်မရှုမျက်တော်မူတာကပြည်ကုန်ကိုလဲတယ်မိပါတယ်ဗျာဒုတိယချက်ကပြည်ဥကင်းကိုမနှိမ်ရပါဗျာပြည်ဥကင်းနဲ့တူတဲ့မူကြီးမကြီးတွေကိုအမျက်တော်ရှိမစင်မချင်းမထောက်မချင်းကွက်ညက်လို့ရှိရင်တော့ပြည်ဥကင်းကိုနှိမ်တယ်လို့မိပါတယ်တတိယချက်ကပြည်ဆွေပြည်သားကိုမချိုးရတဲ့ပြည်ဆွေပြည်သားနဲ့တူတဲ့မင်းကြီးမင်းသားတွေကိုအမျက်တော်ရှိရင်ရှေ့ကိုထောက်ရှုတော်မမူပဲမျက်တော်မူခြင်းကပြည်ဆွေကိုချိုးတာပါပဲဗျာသောရချက်ကပြည်မျက်လုံးကိုမနှိုက်တော့ပါဗျာပိရကဗေရီတတ်တဲ့ပညာရှိပရောဟိတတို့ကိုအမျက်တော်ရှိလို့စီးကပိတ်ဆို့တော်မူရွရွချင်းချင်းမျက်တော်မူတာကပြည့်မျက်စီကိုဖောက်ထုတ်တယ်မိပါတယ်ပြစ်စမချက်ကတော့ပြည့်မျက်တာကိုမဖြတ်ရပါဖျားမိဘလင်သားတို့ရဲ့ဂျင်းမွန်တို့ပဲဖြစ်တဲ့သူ့ရဲ့သားသမီးတို့ကိုအနိုင်တက်ယူတော်မူခြင်းကပြည့်မျက်တာကိုဖြတ်တယ်လို့မိပါတယ်စတမချက်ကတော့ပြည့်ချီပြည့်လက်ကိုမဖြတ်ရတဲ့တိုင်းပြည်ရဲ့သရေသက်ခတ်တို့ကိုအမျက်တော်ရှိရင်တန်တရာပြည့်စုံဝင်ထောက်ရှုတော်မူမူပဲတပ်ဖြတ်ခြင်းကပြည့်ချီပြည့်လက်ကိုဖြတ်တယ်လို့ဆိုလိုပါတယ်ဖျားတတမချက်ကပြည်ဝန်းကိုမဖောက်ရပါနဲ့ပြည်ဝန်းဆိုတာကတတိယကျွဲတွေပါပဲသူတို့ကိုအပြစ်မရှိအပြစ်ရှာပြီးဥစ္စာရွှေငွေတို့ကိုဖျက်ဆီးသိမ်းယူခြင်းတတိယကျွဲသေးလုံတဲ့အခါအမွေခံသားသမီးတွေရှိပါလျက်နဲ့အမွေမခံကြဘဲနဲ့အလုံးသိမ်းယူတော်မူခြင်းကပြည်ဝန်းကိုဖောက်တာပါပဲဗျာပြီးတော့ရာဇဂုံရှစ်ပါးကိုလည်းလိုက်နာရပါမယ်ဗျာဒါပြီးအုပ်ချုပ်မင်းလုံးသူများကတရားမင်းကဲ့သို့ကျင့်ရမယ်တရားမင်းကနှိပ်တန်တဲ့နှက်ကိုနှိပ်ပြီးချီးမြှောက်တန်တဲ့နှက်ကိုချီးမြှောက်သလိုကျင့်ခြင်းပါနောက်တစ်ချက်ကနေကဲ့သို့ကျင့်ခြင်းနဲ့နေမင်းကဖြင်းချင်းစွာမိုးရီကိုခန်းစေတယ်လို့မင်းတို့ဒီလေအခွန်တော့ကိုဖြင်းချင်းစွာတောင်းခံယူရပါမယ်။လာခဲ့သူလည်းချင်းရမယ်။လာပြည်ဝန်ကမြင်မြင်သားသူတို့ကိုဝမ်းမြောက်ဝမ်းသာဖြစ်စေတယ်လို့မင်းတို့ဒီလေရွှေလန်းသားရစွာပြောဆိုတဲ့အတွက်မူမတ်ပြည်သူလူအပေါင်းဝမ်းမြောက်စေရပါမယ်။လေခဲ့သူလည်းချင်းရပါမယ်။လေရသူတို့အပေါင်းရဲ့စိတ်ထဲကိုဝင်သွားတယ်လို့ပြည်ရှင်မင်းတို့ကလည်းဒိုင်းသားပြည်သူတွေရဲ့အမှုရာချမ်းသာဆင်းရဲကို၎င်းမိမိတို့ရဲ့ဘင်မင်းမြတ်တို့ရဲ့အကျိုးပြုတို့ကိုသိဖို့ကိုယ်တိုင်ဖြစ်ဖြစ်အမတ်တရှင်များထားပြီးပဲဖြစ်ဖြစ်စုံစမ်းရပါမယ်။ပြီးတော့ရမမင်းတို့ချင်းရပါမယ်။ရှင်မင်းဆိုတာမုံသူချစ်သူရဲ့လို့မခွဲကြဘူးသူစီရောက်လာတဲ့သူတွေကိုသူတို့ကနဲ့လျောညီအောင်အပြစ်တန်ဆင်းရဲတယ်လို့မင်းတို့ဒီလေချစ်သူမုံသူမရွေးမဲနဲ့အမှုနဲ့လျောညီစွာဆင်းရဲရပါမယ်နောက်တစ်ချက်ကသမုဒ္ဒရာကဲ့သို့ကျင့်ရပါမယ်သမုဒ္ဒရာကရေကိုမတောက်တာကဲ့သို့ပြည့်ရှင်မင်းဒီလေဥစ္စာကိုမတောက်တာပဲထုံးစံတန်းရတဲ့ရတဲ့သမ ्या ကိုသာခံယူရပါမယ်ဖေဟာမြေကဲ့သို့လည်းကျင့်ရမယ်မြေကြီးကသရဝပေါင်းတို့ရဲ့မိခွေရာဖြစ်တယ်လို့မင်းတို့ဒီလေသင်္ဃတရားလေးပါနဲ့ပြည်သူပေါင်းတို့ရဲ့မိခွေရာဖြစ်အောင်ကျင့်ရပါမယ်နောက်ဆုံးချက်ကမိုးကဲ့သို့လည်းကျင့်ရပါမည်တဲ့မိုးကတရဝပေါင်းတို့ကိုမိုးရီနဲ့ရောင်ရဲစေပြီးသလိုပြည့်ရှင်တဲ့ဘုရင်မင်းမြတ်တို့သည်လည်းအမှုဒဏ်တို့အားမျိုးရီခါဝတ်စားတို့ဖြင့်ရောင်ရဲစေဖို့ကျင့်ဆောင်ရပါမယ်ဗျာဒါရမကသေးပါဘူးတနေ့ကိုညီလာခံ၃ချိန်ကျင်းပရပါမယ်ရှိရှိသောမင်းတို့ပြည့်ညတ်ထားတဲ့ထုံးတန်းကိုမပြတ်စေဘဲကျင့်ရပါမယ်အမှုအရေးကိုအများနဲ့ညီညွတ်စွာဆောင်ရွက်ရပါမယ်ပညာကုန်ကြီးသူတို့ဆုံးမရကိုလိုက်နာရပါမယ်အမျိုးသမီးများကိုအနိုင်တက်သိမ်းယူခြင်းမပြုရပါဘူးမျိုးရီမျိုးပြင်မှာရှိတဲ့နှက်တွေကိုထုံးစံတိုင်းပသရပါပဲ။ဓာပြီမှာရှိတဲ့ယသိယဟန်တို့မွေးလျော်အောင်မကြွလာသေးတဲ့ယသိယဟန်တွေလည်းလာရောက်အောင်
ချင်းမြောင်ဆောင်ရှောက်ရပါမယ်။ယခုလိုမင်းတို့ကျင့်ရသောတရားနှင့်ပြည့်စုံတော်မူမှတိုင်းကနိုင်ငံတော်မှာရှိတဲ့တရားအပေါင်းအလွန်ချမ်းမြေ့လာတဲ့လာရောက်ရိတ်မှနေရသလိုဖြစ်ပါမယ်။ဖြီးပါငင်းချင်းတာယာမသာသနာရေးစီးပွားကိုရောမြတ်ရဲ့စီးပွားသာတော်စီမြေတို့အဆက်မြတ်တော်အညွတ်တို့ရဲ့စီးပွားများများတော်မူပါပဲဗျာလို့နားတော်လျှောက်တယ်။ဘေမင်းကောင်ကလည်းစီးပြည့်မကြီးလျှောက်တဲ့စကားကိုကြားတော်မူတော့အလွန်အားရတော်မူတဲ့အတွက်ရာဇာဆိုတဲ့အမည်နဲ့ကြီးစွာသောအဆောင်အလုပ်ကိုပြီးတော်မူတယ်။မင်းရဇာအမတ်ကြီးကမင်းကြီးစွာဆိုရဲ့လက်ထက်မှာစီးပြည့်ဆိုတဲ့အမည်ကိုခံတယ်။ဘေမင်းကောင်လက်ထက်မှာတော့မင်းရဇာဆိုတဲ့အမည်ကိုခံပါတယ်။ဒီကနေ့တင်ဆက်ပေးတဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရှင်းတာလိုက်ပါတယ်။ဒီကနေ့တင်ဆက်ပေးခဲ့တာကတော့ဇာယိသူစိတ်ပညာကြီးရဲ့မင်းဆက်၅ပြည့်ရှင်ဖို့မင်းနဲ့အင်းဝဟန္တာဝရီအနှစ်၄၀ပရိသတ်အင်အားပြန်စစ်ပွဲဆိုတဲ့ဝတ္ထုလေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပေးပါဦး။ဗီနာက notification bell လို့လည်းနေပေးထားပါအောင်ခင်ဗျ။ channel တင်ဆက်ပေးမယ်နောက်ထပ်အပိုင်းစက်တွေကိုလည်းဆက်ဆက်ဆောင်မြောနားဆက်ပေးပါအောင်။အားလုံးကိုထူးဝဲကျေးဇူးတင်ပါတယ်။